ရှင်မြုံမြို့မဂ္ဂုတ္တမယတနာယကကမ္မထာနသရိယဆရာတော်ဥဒ္ဓမသာရရှင်မြုံမြို့မဂ္ဂုတ္တမယတဓမ္မောင်ကြီးပေါ်တွင်15ရက်8လ69ခုနှစ်နှစ်နှစ်ပိုင်းဟောကြားဆုံးမတော်မူအပ်သောခန္ဓာပရိစ္ဆာသမုပ္ပါဒ်လင်နန်းတရားတော်အိုင်းတရားပဲမှတ်ကြတရားပဲနှလုံးသွင်းကြဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလိုဆန္ဒတော်သိပြီးဘုရားထားတော်မူခဲ့တဲ့ဓမ္မခန္ဓာတော်တွေကိုဆရာလုပ်ပြီးထိုးထိုးထွန်းထွန်းဤခန္ဓာညာရောက်သစ္စာဆိုင်အောင်ဆုံးမသွားတဲ့ကျေးဇူးတော်ရှင်မဂုံဆရာတော်ဘုရားရဲ့ဥပနိဒေယဥထိတ်ထား၍ဘုန်းကြီးများနတ်နဲ့ပိုင်မှာကျေးဇူးပြုနေကြဖြစ်တဲ့ဤဓမ္မဆက်ခန္ဓာဆက်ဖြစ်တဲ့ပရိစ္ဆသမုပ္ပါဒ်သင်္ကန်းကိုဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်တဲ့ဘုန်းကြီးတို့မနေ့ကအင်္ဂါ12ပါးကမဆုံးသေးဘူးဒီတော့အင်္ဂါ12ပါးနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ကျေးဇူးပြုပါလိမ့်မယ်တဲ့ဘုန်းကြီးတို့တရားဓမ္မတွေအိုဝါနာမှာတရားမှာတော့လူတိုင်းမကြောက်ဘူးလားကြောက်ပါပါသို့တော်ဒီအိုသေးရဲ့လက်သေးကသူများလားတခြားလားဇာတိကြောက်ပါပါအဲဒါတော့အိုသေးတော့ကြောက်တယ်ဇာတိကြတော့သူဖြစ်ခြင်းနတ်ဖြစ်ခြင်းမြမဖြစ်ခြင်းတော့တောင်းယူတာပဲဗျာဒါပြန်အိုသေးကမိုးပေါ်ကြဖြစ်တာလားဇာတိရလို့ဖြစ်ရတာဒါဖြင့်ဇာတိတာချုပ်ရင်ဇာမရဏနဲ့တွေ့စရာရှိသေးလားဒါဖြင့်သူဖျားရဲ့ဝါဒကတခြားလားအကြောင်းတရားမှာလားအေးဇာတိဆိုတဲ့ခန္ဓာရာကြောင့်တာဇာသိရင်ဇာမရဏမသိဘူးလားအဲဇာတိရာကြောင့်ကျူးစားတာတခြားလားကာမဘဝလားဒါဖြင့်ကာမဘဝနဲ့ဇာတိဘယ်ရင်ပူကြောက်ရှာမှာအေးကာမဘဝကကာယကံဝစီကံနဲ့တောင်းတဲ့အလုပ်ကူလားဒါဖြင့်ဒီအကြောင်းရှိလို့ကာမဘဝအကြောင်းရှိလို့ဇာတိဆိုတဲ့အကျိုးတရားပေါ်တာပေါ့ဒါဖြင့်ကာမဘဝလားဇာသိရင်ကာနာချုပ်ရင်ဇာတိကဖြစ်ခွင့်ရပါအောင်အေးဒါဖြင့်ဇာတိနဲ့ကာမဘဝဘယ်တည်းကပူကြောက်ဆရာကောင်းဒုနိတိပဲနောက်ပြန်သွားရင်နောက်ဆုံးကြတော့ကံဇာမရဏရဲ့လက်သေးကသူများလားအဝိဇ္ဇာလားအဝိဇ္ဇာဆိုတာသစ္စာ၄ပါးသိတဲ့တရားလားမသိတဲ့တရားလားဒီသစ္စာမသိတာတော့ကြောက်เสียကောင်းတာမရှိဘူးဆိုတာဒီဇာမရဏရဲ့လက်သေးအရေးကြကြသူများလားအဝိဇ္ဇာလားဝိဇ္ဇာပါဒါကြောင့်ဆရာတော်ဥမာပေးတယ်ဇာမရဏကမုတ်ဆိုးနဲ့တူရကွာတဲ့အဝိဇ္ဇာကမုတ်ဆိုးကမွေးထားတဲ့အလွန်ရင်ကြီးတဲ့အောင့်သင်္မမနဲ့တူတယ်တဲ့ဒီတော့အောင့်သင်္မမကသမင်ရိုင်းနေဖြာရောက်ပြီဖြာရောက်ပြီတော့မုတ်ဆိုးထောင်ထားတဲ့ကျော်ခွင်းဆိုတဲ့သင်္ခါရကျော်ခွင်းတဲ့ကို gain အဝိဇ္ဇာအောင်းသင်္မမဆွဲဆောင်တော့ပုရုဇဉ်တွေကတခါလေသမင်ရိုင်းနေတဲ့သူတွေပုရုဇဉ်တွေကဘေးသင်္ခါရကျော်ခွင်းမမိဘူးလားမိနေမိနေတဲ့တွေ့သူကတည်တောင်လိုက်တဲ့ဟောဒီခန္ဓာ၅ပါးမရဘူးလား gain ဒါဖြင့်မုတ်ဆိုးလိုတဲ့အချိန်မှာအေးမုတ်ဆိုးလိုတဲ့ဇာမရဏကသူလိုတဲ့အချိန်သတ်မယ်ဆိုတာခမရလို့ခန္ဓာကလေးမှာတခြားကပါတာလားဆရာမရဏပါနေတာလားဟောဒါသစ္စာမသိတဲ့ပုဂ္ဂိုလ်ကကိုယ်သိဖို့ရာကိုယ်တောင်းတာဗျာကိုယ်သိဖို့ကိစ္စကိုသူများကတောင်းယူတာလားကိုယ့်အကူတောင်းယူတာတခြားကြောင့်တောင်းတာလားဒီအဝိဇ္ဇာကြောင့်တောင်းတာလားဒီအဝိဇ္ဇာရှိရင်ဖြင့်အဝိဇ္ဇာပစ္စယဟောသင်္ခါရဆိုတော့ gain သင်္ခါရပစ္စယပါရဝိညာဉ်ဆိုတာပြိဿရီနေတော့နာယုတ်သလာယတနာဖသဝိညာဉ်တပေါင်းလည်းမဖြစ်ဘူးလားဖြစ်ပါဘူး။ဒီအဲ့ဒီဝေဒနာရောက်နေတဲ့ပုဂ္ဂိုလ်စီဒီဝေဒနာဒုက္ခဒုက္ခဥပေက္ခဝေဒနာကဒုက္ခဝေဒနာကြတော့သာရတယ်ဒုက္ခဝေဒနာကြတော့ပျောက်ခြင်းနဲ့အမြင်ကောင်းခြင်းနဲ့အကြာကောင်းခြင်းနဲ့အနံ့ကောင်းခြင်းနဲ့အစားကောင်းခြင်းနဲ့ဆိုတော့ဝေဒနာပြည့်စရာပါလားတဲ့။ဖြစ်ပါဘူး။ဒါတဏ္ဍာလိုင်းဥပါဒံကံကနေပါ့မလား။ဖြစ်ပါဘူး။မနေလို့ရှိရင်ဇာတိဇာမရဏနောက်ဆုံးလမ်းမဆုံးဘူးလားဟုတ်ပါဘူး။ဒါဖြင့်ဇာမရဏလက်တွင်းကလွတ်ချင်ရင်တခြားတရားမှာလားအဝိဇ္ဇာတရားမှာလားဟုတ်ပါဘူး။အဝိဇ္ဇာတနိုင်မှဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေဇာမရဏလက်တွင်းကလွတ်မယ်နော်ဟုတ်ပါဘူး။ဒီဝိဇ္ဇာမတနိုင်သေးကာလပတ်လုံးဝိဇ္ဇာဥဒ္ဓပါတိအာလောကဥဒ္ဓပါတိမဖြစ်သေးကာလပတ်လုံးအေးဇာမရဏကိုတခြားနဲ့ခွန်ဆဲရမှာလားခန္ဓာနဲ့ခွန်ဆဲရမှာသတ္တံရာလုံးခန္ဓာရတာဇာမရဏပူဇော်ခဲ့ရတဲ့အတွက်အယုတောင်းလို့ပုံပြီဆိုတာဒါကြောင့်သစ္စာမသိတာတော့ကြောက်ရွံ့ကောင်းတာမရှိဘူးလို့ဆရာတော်ကအမိန့်ရှိတယ်နော်
။ဒါရင်ဒီတော့ဒီအဝိဇ္ဇာဝိဇ္ဇာဥဒ္ဒပပါဠိဖြစ်ဖို့ရာကအဝိဇ္ဇာက၅မျိုးတောင်ရှိတယ်နော်။မနေ့ကလည်းပြောထားတယ်။နံပါတ်၁အဝိဇ္ဇာကကံနဲ့ကျိုးပြီးကိုမယုံကြည်အောင်ဖုံးထားတယ်။နံပါတ်၂အဝိဇ္ဇာကကိုယ်ရှိတဲ့ယုံနာခန္ဓာအာယတနာတက်ကိုသိကွင်မြအောင်ဖုံးထားတယ်။နံပါတ်၃အဝိဇ္ဇာကခန္ဓာဖြစ်ကြောင်းဖြစ်ကျိုးသိကွင်မြအောင်ဖုံးထားတယ်။နံပါတ်၄အဝိဇ္ဇာကခန္ဓာကိုယ်ထဲမှာဖောက်ပြန်ပျက်စီးပြီးတော့အနိစ္စသဘောဒုက္ခသဘောအနတ္တသဘောဖြစ်ပြီးပြက်တာကိုသိကွင်မြအောင်ဖုံးထားတယ်။နံပါတ်၅အဝိဇ္ဇာကဒုက္ခဆုံးမြင်တဲ့မဲ့ညာကိုမဖုံးဘူးလားဖုံးတာ။ဒါသူ့ဖုံးတဲ့သူလှပ်သွားမှရမယ်နော်။မနေ့ကကံနဲ့အကျိုးပေးကိုဟဲ့မယုံကြည်အောင်ဖုံးထားတဲ့အဝိဇ္ဇာကိုဝိထုတက်စီသရကအမျိုးမျိုးနဲ့ပြောခဲ့တာကလူရင်းကတော့ပြန်ကံနဲ့အကျိုးပေးကိုယုံကြည်ရင်နိယတမိစ္ဆာဒိဋ္ဌိ၃မျိုးစင်ကြယ်တယ်။သူ့ကြောင့်နဲ့သူ့အကျိုးယုံကြည်တာကောင်းတဲ့ကံလို့ရင်ကောင်းတဲ့အကျိုးပေးတယ်မကောင်းတဲ့ကံလို့ရင်မကောင်းတဲ့အကျိုးပေးတယ်ဆိုတော့အကြောင်းလည်းမပဲဘူးအကျိုးလည်းမပဲဘူးအကြောင်းအကျိုးမပဲတော့အကြောင်းမပဲတော့အာရီတုကဒိဋ္ဌိစင်နဲ့အကျိုးမပဲတော့နတ္ထိကဒိဋ္ဌိစင်နဲ့အကြောင်းအကျိုးနှစ်မျိုးစလုံးမပဲတော့အကရိယဒိဋ္ဌိဒါနိဒမိစ္ဆာလေးဆိုတာဘယ်ဘယားနဲ့တွေ့ကြွတန်းမမူတန်စရာတင်းကိုဒါကြောင့်ကံနဲ့အကျိုးပြီးတော့ယုံတော့ယုံကြည်ရမယ်တို့တော့သူ့အကျိုးပြီးမသားရနဲ့သူ့အကျိုးပြီးရတာတာကသင်္ခါရပစ္စယဝိညာဏကမ္မဘောပစ္စယဇာတိဆိုတော့သူအကျိုးပြီးသားရရင်တခြားပေါ်မှာလားတဏ္ဍပေါ်လာမှာလားဒါရင်ဒါပြန်အဝိဇ္ဇာနဲ့တဏ္ဍရင်ခံဆိုတဲ့အတိုင်းဒီကံကြောင့်နာယုံနာယုံကြောင့်ကံအဖမ်းမှန်ဖြစ်နေတာပဲဆိုတော့ဆောင်းမုတ်လင်္ကာနဲ့သွားမကြိုက်ဘူးလားဒါပြန်ဘုန်းကြီးတို့တရားဓမ္မတွေဒီကံနဲ့အကျိုးပြီးယုံရင်ပြမစုတရားလဲကိန်းရပြပြမစုကိန်းမှတယောက်နဲ့တယောက်ဟေးကိုယ်နဲ့သားတဲ့ပုဂ္ဂိုလ်ကြတော့မုရိတာဖြစ်ရမယ်ကိုယ်နဲ့တန်းတူပုဂ္ဂိုလ်ကိုမေတ္တာမပြရဘူးကိုယ်နဲ့နှိမ့်ချတဲ့ပုဂ္ဂိုလ်ကရုဏာထားရမယ်ကိုယ်ယံပြုတဲ့ပုဂ္ဂိုလ်ကိုဥပေက္ခထားရမယ်ဆိုတဲ့မေတ္တာကရုဏာမုရိတာဥပေက္ခဆိုတဲ့ယမစုတရား၄ပါးကိန်းလို့ရှင်းရင်ဖြင့်နွယ်မြတ်သစ်ပင်ဆေးဘက်ဝင်တယ်လို့ရှေးပညာရှင်များဆိုထားတယ်နော်ခုတော့ယမစုကကိန်းနလား၆မီလားဆရာတော်ဗျာအမိတ်ရှိတယ်သူတတ်တော်ထင်ရှားရှိခြင်းကမြေကြီးအောင်မှာမြေကြီးမီလာတွေက6တောင်လောက်ကျော်သွားတယ်။သစ်ပင်ကိုအားပေးတာဗောဗျာအခုခင်ဗျားတို့ဖြူနေတဲ့ဟောလားဆေးတွေဝါးတွေကအပေါ်ရနာတကယ်သစ်ပင်ကိုကြီးဝါအောင်ကျေးဇူးပြုတဲ့မြေကြီးမီလာတွေအောက်ကို6တောင်လောက်ဆင်းနေတယ်လို့ဆရာတော်အမိတ်ရှိပါတယ်။ဘူနှစ်ပေါင်း30ကျော်သွားတော့ဘာနဲ့တောင်ဆင်းတယ်ဆိုတော့ကျုပ်တို့ကလည်းအပင်ညင်မရတော့မသိဘူး။ဆင်းတော့ဆင်းတာပဲဘယ်လိုပဲဆေးတွေပဲဟုတ်လားလုတ်ပင်နဲ့လဲဟိုရှိတုံးကလို့အပင်ဟာသန်းသန်းများများဟုတ်လားသိနာအစီအစီဩဇာတကမနေဘူးလားနေလားနေလာတော့ဒီအစီအစီဩဇာတနေတဲ့အာဟာရသုံးဆောင်ရတဲ့ပုဂ္ဂိုလ်တွေလဲအေးကောတော့ပြောလို့သက်တမ်းတူတာပေါ့ဗျမစူကိန်းတဲ့အခါကျတော့သက်တမ်းကအစင်ချင်းအတန်းချီအောင်ရှိတယ်ဗျာမစု6666လာတဲ့အတွက်ကိုဘုရားကရတန်ပွန်းသွားတာအနှစ်တရာကိုတနည်းပြောတော့ကို85နှစ်တမ်းမရှိတော့သူတဲ့ပူနေရတဲ့ပုံကိုယ်တွေကအလွန်ကန်ထူးဖျားမြကြီးအားဖြင့်တွေ့ရင်85နှစ်တမ်းမရှိတော့အနှစ်တရာကိုတနည်းပြောတာကိုနှစ်ပေါင်း1500ဆိုတော့25နှစ်ပြောသွားတော့85နှစ်တမ်းမရှိတော့တယ်ဒါဆရာတော်ကိုယ်တိုင်မိတ်ရှိတာအဲ့ဒါတခြားကြောင့်လားဗျမစိုးကင်းသွားလို့လားဗျမစိုးကကင်းတာဟုတ်လားတူတုံးစင်းညီရင်ကိုမောင်းရမမတောင်းမှတရားနဲ့တရားမြတ်တာတရားတွေပြည့်နေ။ဩရှိတုံးကဆိုရင်ဟုတ်လားကောနောင်ပြောလို့ပဲ။အေးတကယ်ချင်းတွေကတရားနဲ့တရားညီရင်ကိုမောင်းရမမတဲ့ခင်ရတယ်။ဘုရောတကယ်တူတုံးစင်းညီရင်ကိုမောင်းရမမကိုပဲတရားနဲ့တရားအရှင်မပြေတာတွေကများတယ်အဲ့ဒါဗျမစု6တဲ့တတ္တိပဲဗျမစု6သွားရင်ဖြင့်အစီစီဩဇာကြီးတဲ့အာရတ္တတွေလည်းချိုးတက်လာတဲ့အတွက်အာရမောမိပြီးတော့တီးနေရတဲ့ရုပ်တရားတွေကလည်းဖောက်ပြန်တာပေါ့ရှင်းတော့ရှင်းရလားဒါဖြင့်ကံနဲ့ကျူပြီးယုံကြည်ရင်နိဒမိစ္ဆာဒိဋ္ဌိလည်းစင်ကြယ်တယ်ဗျမစုတရားလည်းဂိမ့်လာတယ်ဗျမစုကိန်းလာလို့ရှိရင်ဘုန်းကြီးတို့တရားဓမ္မကြီး
ေမေတ္တာကျူဆရာမလို့တောင်းဆိုထားတာပြီးတော့ကိုယ့်ရဲ့သာရပုဂ္ဂိုလ်တွေ့ရင်မုဒိတာဖြစ်ပါဝမ်းမြောက်လိုက်ပါဩသူကျူပြရတို့တဲ့အကျူပြသာတာကံကျူပြရသာလို့သာတာကိုလူတိုင်းလူတိုင်းပြည်စည်းဥစ္စာယတနာချွေငွေချွေရန်သင်ပင်ပြည့်စုံခြင်းညာတော်လဲပြည့်စုံရလားမပြည့်စုံဘူးဗျဒါပေါင်းဆိုတော့သူအကျူပြနဲ့သူလာတာကိုဟုတ်တယ်မဟုတ်လားကံနဲ့ကျူပြရအလွန်ဆန်းကျင်ပါတယ်တချို့ပရမရွယ်မှာကြီးွားတယ်ဒုတိယရွယ်ကျတော့ဟာလာဆုံးယုတ်ပါတယ်တတိယရွယ်ကျတော့ဉာဏ်ကြီးွားတယ်ဆိုတော့ခရတို့လူတဲ့တန်းတဲ့အခါမှာစေနာသုံးတန်ကြီးဖို့ရေးကြည့်တယ်ပုပ္ပမလူခင်ဖြစ်ပေါ်တဲ့စိတ်ကပုပ္ပစေနာလူတဲ့အခိုင်မှာဖြစ်တာကမုံစစေနာလူပြီးလို့ဝမ်းမြောက်ရတာကပရစေနာစေနာကံကောက်တာဟုတ်ရပြီးတော့ဟုတ်လားစေနာသုံးတန်ညီရင်အရွယ်သုံးပါးမှာအကျိုးကြီးညီတယ်ဒါဘယ်မှာပဲလူလူပေါ့ဗျာစေနာသုံးတန်ညီပြီးဟောဒီခန္ဓာဝေဒုက္ခမှာကျွရပါလို့လွတ်ရပါလို့ဆိုရင်ဒါဘုဝတ္တဒါနာဖြစ်တာပဲဟုတ်လားဒီခန္ဓာဒီကုသိုလ်ကောင်းမှုလူရတဲ့အတွက်လူပြည့်ခြင်းကြီးနတ်ပြည့်ခြင်းကြီးတော့မထက်လိုက်နဲ့နော်အဲထဲခြင်းလို့ခြင်းလူပြည့်ခြင်းကြီးနတ်ပြည့်ခြင်းကြီးပြေးရပါလို့ဆိုလူပြည်ရောက်လဲသေဝတ်တိုးมาပဲနတ်ပြည်ရောက်လဲအဲအချင်းချင်းသေရပါလို့ထဲ့ဆူကောင်းလို့ဆရာတော်ကအမိန့်စီတာဒီတော့ကံနဲ့အကျိုးပြီးယုံကြည်ရင်အေးသုတိတော်ရောက်တဲ့နိဗ္ဗာန်တော့မပါဘူးလားဟုတ်လားကောင်းတဲ့ကံလို့တော့ကောင်းတဲ့အကျိုးပြီးတယ်ဆိုတော့သုတိတော်မရောက်ဘူးလားမကောင်းတဲ့ကံလို့ရင်မကောင်းတဲ့အကျိုးပြီးတယ်ဆိုတော့ဒုက္ခတော်မရောက်ဘူးလားဒါကြောင့်ကမ္မဘဝပစ္စယဇာတိဆိုတာသုတိဇာတိလည်းဖြစ်နိုင်တယ်ဒုက္ခိဇာတိလည်းဖြစ်တယ်ဘယ်ဇာတိပဲဖြစ်ဖြစ်ဘာသစ္စာလဲဒါဖြင့်ကံကဘာသစ္စာလဲအများတို့ကံအာကိုရင်တော့သမုဒယသစ္စာအာကိုတဲ့အတွက်ဒုက္ခသစ္စာရမယ်ဒါကာမိကံဖလို့ပြီးတော့အာကိုသေးတာကမ္မုရိယသစ္စာမိဖလို့ကိုယ်ကိုယ်ငါရောဒုက္ခသိမ့်မှလားဒုက္ခရောက်မှလားအေးဒါကြောင့်ဘုရားကဘောဓိဝင်နဲ့ရွှေပလင်ကြတော့ကုသလကုသလံဇာဝတ်ထဲလက်တဲ့ကုသိုလ်လည်းငါဖြတ်တယ်ကွာအာကုသိုလ်လည်းဖြတ်တယ်ကံပြတ်လို့ငါဘုရားဖြစ်တာဟောအများတို့သောတာပန်တည်ခြင်းအပေလေးပါးသွားတဲ့အာကုသိုလ်ဒိဋ္ဌိအုပ်ချုပ်တဲ့ကံဖြတ်မှရမှာဟုတ်လားသရဂံဖြစ်ခြင်းလို့ရှိရင်ကာမရာဂပြားပါတာတဏှုကရပါတယ်လို့ဆိုတယ်ကိလေသာခေါင်းပါတာမဟုတ်လားအနာဂံကျတော့ကာမရာဂပြပါရလုံးဝပယ်တယ်အဲကျန်တဲ့ကိလေသာကတော့အရဟတမေရောက်မှပယ်နိုင်တယ်ဒါဖြင့်သူ့မဲ့နဲ့သူ့အစံတန်းနဲ့ကံဖြတ်တာပဲအဲဒါတော့သောတပတ္တိမေကဒိဋ္ဌိအုပ်ချုပ်တဲ့အပယ်လေးပါပို့မဲ့ကမ္မန္တမြအကုန်ဖြတ်ချတာပဲဘဝတန်တရားတစ်ချောင်းလုံးကပန်းလာတဲ့အနုတ္တိယသဘောနဲ့ဂိမ့်တဲ့ကမ္မန္တမြသောတပတ္တိမေတချိန်နဲ့တခါလဲစင်ကြဲသွားတာမဲကပညာတကိမ္လာဟုတ်သူကနှစ်ချိန်ဖြစ်ကောင်းတာမဟုတ်ဘူးတချိန်နဲ့ပဲဒီတော့ကံနဲ့မှနေရင်တော့ခမည်းတော်ပြောတာပဲငှက်ခါပြန်လို့မြင့်ကြီးတခါနှင့်ကြီးတလက်အကျိုးပေးတဲ့ခါလဲပေးတယ်အကျိုးမပေးတဲ့ခါလဲမပေးဘူးဟိုအဟောတိကံဖြစ်တဲ့ကံလဲရှိတာပဲနော်ဥမာလူကံကဟုတ်လားဇောခွန်တစ်ချိန်လာတယ်ဆိုတော့ပထမဇောကဒိဋ္ဌဓမ္မဝေဒနိယကံပေါ့ဗျာဟုတ်လားတတမဇောကကံထိုက်တဲ့အတွက်ဒုတိယဘဝအကျိုးပေးမယ်ခொနည်းခொနလခொနနည်းအတွင်းအကျိုးပေးရင်ပေးမယ်ပေးရင်ဒီပထမဇောကအဟောတိကံဖြစ်သွားတာဒီတတမဇောကတော့ကံထိုက်တဲ့အတွက်ဒုတိယဘဝအကျိုးပေးမယ်ဒီအလေငဇော၅ချက်ကအပရာပရိယကံကတတိယဘဝကစပြီးနိဗ္ဗာန်မရောက်မချင်းကျေးဇူးပြုနိုင်တယ်လို့အဲဘုရားရဲ့အလိုသိသွားတယ်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကတ်ကျော်တရားမှာသိချဟောသွားဒီကံကကုသိုလ်ဇောဇောလဲ9ချိန်ပဲအကုသိုလ်ဇောဇောလဲ9ချိန်ပဲဒီပထမဇောက9ရက်9လ9နှစ်အတွင်းကျူးပြင်ပြီးနောက်လိုက်သူ့အကျိုးပေးနိုင်မှာဟောဒီကံနောက်အကျိုးပြင်တဲ့တရားဟောဒီသတ္တမဇောကဒုတိယဘဝမှာဧကံကျူးပြရဒီအလေဇော9ချက်ကတော့တတိယဘဝကစပြီးတော့နိဗ္ဗာန်မရောက်မချင်းကျေးဇူးပြုမယ်ဆိုတော့ကျုပ်တို့ရတဲ့ခန္ဓာကိုကာမတမိန်ဒီပုဂ္ဂိုလ်လို့မခေါ်ဘူးလားကံနဲ့စောင့်ရှောက်မှုမကင်းဘူးပေါ့ဗျာဒါကြောင့်ကာမတမိန်ဒီပုဂ္ဂိုလ်ဒါကြောင့်ရုပ်မှန်သမျှကံရဲ့စိတ်ရဲ့ဥဒုရဲ့အာရကံကပြတ်ထန်းတယ်စိတ်ဥဒုအာရကအထောက်အပံ့အကူအညီပေးတာ
ကိုင်းပြီးတော့နံပါတ်1အနည်းတော့မနေ့ကတော်တော်ကြီးပြောခဲ့လို့လင်းပါလေနံပါတ်2ဒီကံနဲ့အကျိုးပြီးလောက်လင်းရုံနဲ့တော့အနည်းကတစ်ချက်တည်းအမောင်းကဘယ်နှချက်တော့လေးချက်ဆိုရင်တော့ခင်ဗျားတို့ကံနဲ့အကျိုးပြီးလောက်ရုံချင်းကျုပ်တို့ဟုတ်လားဒါနလည်းမပြုဘူးတာမရှိပါဘူးသီလလည်းမဆောက်တည်ဘူးတာမရှိပါဘူးဆုံညာတော်လည်းအမောင်းလေးချက်တည်းပြန်ရောင်းအဝိဇ္ဇာပစ္စယသင်္ခါရနဲ့ကမလွတ်ဘူးရှင်းကိုရှင်းရလားဒါဖြင့်ကံတွေကလွံ့မြောက်အောင်ခင်ဗျားတို့ဤသာနာတွင်ပေါ်တဲ့သာနာတွင်မှာရတဲ့ဝိပဿနာဉာဏ်ဥသိပြီးတော့လူလူရှိရင်တော့ဒါနိဗ္ဗာန်ရောက်ကြောင်းကြီးပါပဲသို့တော့အဝိဇ္ဇာအုပ်ချုပ်တဲ့ကမ္မံသမားကတော့နိဗ္ဗာန်မရောက်ဘူးညာသို့တော့အဝိဇ္ဇာပစ္စယသင်္ခါရနေတဲ့ပို့ပလိုက်တော့သင်္ခါရပစ္စယခန္ဓာ၅ပါးဆိုတော့ဒါသုတိရောက်လဲခန္ဓာ၅ပါးရရင်ဘာသစ္စာဒါပြန်သူကိုယ်တိုင်ကသမှုရသစ္စာဖြစ်ပြီးဒုက္ခသစ္စာသူကကျေစုပြုမှာပဲဒီတော့နံပါတ်1အလင်းရာရုံနဲ့တော့အမောင်းက၄ချက်အုပ်ရပဲဒီတော့နံပါတ်2အလင်းကခင်ဗျားတို့စောစောပိုင်းကယုံနာယုတ်ကမသိတတ်တဲ့တရားနာကသိတတ်တဲ့တရားသွားကျင်တာကနာလှုပ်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 နဲ့သွားတာကယုတ်ပြောကျင်ဆိုကျင်တာကနာပြောဆိုလို့ထွက်လာတဲ့အာငါယုတ်ရှင်းအောင်ပြောတော့ဆရာတော်ကအမေကြီးအခိုင်းသမားကနာကွာအလုကမားကယုတ်ချိန်တို့တွေလို့ကင်လို့ရသည်များတရားရုပ်ချိန်တို့တွေလို့ကင်လို့မရပဲနဲ့သိတဲ့သဘောကနာဒါဖြင့်ကျုပ်ဘုန်းကြီးတို့ကဘုန်းကြီးတို့တရားဓမ္မတွေမှာတခြားရှိတာလားနာန်ရုပ်ရှိတာဒီသမှုတိသစ္စာနဲ့ကတော့တရားတွေလည်းပါတယ်ဓမ္မတွေလည်းပါတယ်ဉာဏ်သံဃာတွေလည်းပါတယ်ဆရာလေးတွေလည်းပါတယ်လို့ပြောနိုင်တယ်တကယ်ရှိရတော့နာန်ရုပ်သူ့ချက်လာရင်တခြားလားခန္ဓာ၅ပါးလားဒီပေါ်ရာဌာနကတခြားလား6ဌာနအတွင်းအာရဏ6ပါးအပြင်ဘိဒ္ဓအာယုံ6ပါးအတွင်းအာရဏ6ပါးဆက်ခုသောတာဂန္ဓဇိဝကာယမနပါဠိလိုမျက်စိကြည်နာကြည်နှာခေါင်းကြည်လျှာကြည်ကိုယ်ကြည်စိတ်ဟောအာယုံ6ပါးယူပါယုံသတ္တယုံကာဏယုံရတ္တယုံဖွတ္တပါယုံဓမ္မယုံမြန်မာလူပြောတော့အစင်းအသံအနအရသာတွေးကြည့်စရာကြံတွေးစရာဆိုတဲ့ဓမ္မယုံဒါ6နှစ်လီပေါင်းတော့7နှစ်အဲ့ဒါအာရဏသံသရာချက်မဲ့တရားတရားစတာပြီးတော့ကြာတော့မှဓာတ်18ပါးဆိုတာအခန္ဓာ6ပါးကမျက်စိနာနှာခေါင်းလျှာကိုယ်စိတ်အတိုက်ဓာတ်6ပါးကအစင်အသံအနအရသာတွေးကြည့်စရာကြံတွေးစရာအပွင့်ဓာတ်6ပါးကမြင်စိတ်ကြားစိတ်နာစိတ်စားစိတ်ဉာဏ်နာကောင်းစိတ်တွေးတော်ကြံစီတဲ့စိတ်ဒါဖြင့်အခန္ဓာ6ပါးအတိုက်ဓာတ်6ပါးအပွင့်ဓာတ်6ပါးပေါင်းလိုက်တော့လည်းတခြားလည်းဓာတ်18ပါးလားဒါပစ္စုပန်ပရိစ္ဆသမုပ္ပါဒ်နဲ့သိရှင်းနေတော့အဲဒီတော့ဓာတ်18ပါးသူပြန်ချုံရင်တခြားလားယုံနာလားဒီချင်းရင်ခန္ဓာ၅ပါးအာယတနာ7ပါးဓာတ်18ပါးမရဘူးလားအေးယုံ28ပါးရှိညာဆိုလည်းသူယောဂီတွေသိဖို့ပါမြေကြီးလီမိဓာတ်ကြီးလီပါဆိုတဲ့ပထဝီတေဇောအာဘောဝါယောပေါ့ဗျာပထဝီဓာတ်ဆိုတာခက်မာတဲ့သဘောနူးညံ့တဲ့သဘောကတခြားလားပထဝီဓာတ်လားဩကွဲ့တော့ပြောအာဘောဆိုတာယူစည်းတာဟိုရေဓာတ်ပေါ့ဗျာဟုတ်လားဝါယောကလီဓာတ်ထောက်ကန်တဲ့သဘောလှုပ်ရှားတဲ့သဘောအမိဓာတ်ကပူတဲ့သဘောအေးတဲ့သဘောကတေဇောဓာတ်နန္ဒမကတော့ဖြင့်ရင်တဲ့ဝေဒနာသင်ညာသင်္ခါရဝิญဉ်ဆိုပြီးမလားဘူးလားဒါဖြင့်ယုံ난ချဲတော့ခန္ဓာ၅ပါးပေါ်ရာကခန္ဓာစစ်ပေါ်ရာဘယ်နှပါးလုံး၆ပါးဒါခင်ဗျားတို့အရှုခံပေါ်တဲ့နေရာလေဒါဒါအရှုခံပေါ်တဲ့နေရာသိအောင်လို့ဟုတ်လားပုဂ္ဂိုလ်ပြောက်ပြီးတော့ဟုတ်ဓမ္မဘုံညာရောက်အောင်လို့ယုံ난ရှိတယ်ခန္ဓာရှိတယ်ဆိုတာပုဂ္ဂိုလ်ပြောက်ပြီးတော့ဓမ္မဘုံညာရောက်စီခြင်းဒီယုံ난ကိုပဲတချို့ကပိုင်ပိုင်နိုင်နိုင်မသိတော့ယုတ်ကိုပိုင်ချမ်းမသိရင်ယူပပရိစ္ဆေဒညာမရဘူး။နာကိုပိုင်ချမ်းမသိရင်နာမပရိစ္ဆေဒညာမရဘူး။ယုတ်ကိုပိုင်ချသိရင်ယူပပရိစ္ဆေဒညာရတယ်။နာကိုပိုင်ချသိရင်နာမပရိစ္ဆေဒညာရတယ်။ဒီနာယုတ်ကိုပိုင်ချသိလို့ရှိရင်နာမရူပပရိစ္ဆေဒညာအဲ့ဒါအရှုခံပေါ်မှာရှင်းအောင်လို့ပရမကံနဲ့ကျူးပြီးယုံကြည်ပြီးရင်ဟောယုံ난ခွဲပေးရမယ်။ယုံ난ခွဲပြီးတော့ကဲယုံ난ဖြစ်ကြောင်းဖြစ်ကျိုးမသိရင်တခြားလားဝိသိကိစ္စလားဝိသိကိစ္စရှိရင်ဒိဋ္ဌိကလာမှာဘူးလားဘယ်လိုဖြစ်လာတဲ့အဲငါပါလိမ့်မယ်ဆိုဘယ်လိုဖြစ်လာပါလိမ့်မယ်ဆိုတဲ့ကွာတန်တရားဝိသိကိစ္စဟုတ်အဲ့ဒါကြောင့်ဟောဒီပရိစ္ဆသမုပ္ပါက
ญาติขันธ์นั้นติยုံน่ะไม่มีว่าผิดจ้องผิดจูติมาปี้เหมือนสุดาเจตสุรเชิญเสียรอพระญาติอ่ะอภัยจุมาองค์ฐานิอุตตานัยเนี่ยอุทธรณ์เนี่ยตัวอัตถุตรงอ่ะขันธ์ญาณเนี่ยอลุไปอุนัมบะ 1 แท้มาป่ะยังงงดุเมนูขันธ์นั้น อุกายะรุปิสุบังคานะตะชาจองผิดดาละอวิสสามูละจองผิดดาละโหอนาคขันนาผิดจองมูละตะชาละตัณหาละครับเนี่ยอวิสสาเนี่ยตัณหาสิขันนาผิดจองยีต้องอยู่อวิสสาผิดแล้วตัณหาบาละตัณหาผิดแล้วอวิสสาก็ป่าดาเว้ยถ้าจองอวิสสาก็พ้าเนี่ยดูได้อมิตัณหาอมิเนี่ยดูได้ธรรมปราจารมาตรัมปัตติปิตรังหันรายะสุบิรออีอพ้าเนี่ยดูได้อวิสสาอมิเนี่ยดูได้ตัณหาตัดหยังเลยกว่า สุตตมากวนอมิตตมายีต้อมเนี่ยเพียงมาเป็นที่มาบ่ไกลนี่แต่ดิแล่ดิคงนี่วิสาต้อมมาบ่อมิตไล่ไล่เนาะดิเป็นไม่ได้อยู่ละติยังครับเนี่ยอวิสสาสุดาขันธ์ 7 ติเมลีดันปุริดันไม่ชาเว้นเนี่ยอย่าไปนอกสงตัปปิยุตัญญาไม่เก่งมูล่ะกูแลบุญญีโหลก็บุญญีโหลดกาธรรมนี่เสียรอพะยาเฮ้ขันธ์ 7 ကိုဘယ်သူနဲ့အတူနေတော့ဆိုတော့ဟောသားနဲ့သမီးနဲ့ခင်မောနဲ့ခင်မောမနဲ့နေတယ်ဆိုတာအခိုက်အတန့်ပါဒီခန္ဓာကြီးကတော့ခင်ဗျားတို့ဘယ်ချိန်မှခွဲလို့ပုံရအောင်ခန္ဓာနဲ့အတူနေတယ်လို့ညာခင်ဗျားတို့ရှေ့ကနှလုံးသွင်းမှုရလားဒုနေပြီးကွဲနေတာစဉ်းစားဒီပရိသတ်သမုပ္ပါမသိရင်ခန္ဓာစိတ်မသိဘူး ရှင်သာရိပုတ္တရာကအမိန့်ရှိတာအကျင့်ပုဂ္ဂိုလ်ဒီခန္ဓာဖြစ်ကြောင်းကိုမသိသောထုပ္ပုဂ္ဂိုလ်ဒီဟုတ်လားဓမ္မခန္ဓာစိတ်ကိုနတ်ပတ္တိဘယ်တော့မှမမြင်ပါဘူးကွာခန္ဓာစိတ်မသိရင်ဘယ်နဲ့လို့အနိစ္စဖော်မလဲဖော်လို့မရဘူးဗျာယူပန်အနိစ္စဝါအနိစ္စဝါငါတို့ဓမ္မစကြာပြီးတော့အနတ္တလက္ခဏာတော့မလာဘူးလားဟိုရဟန္တာဖြစ်အောင်တော့ဟောတယ်တရားပြည့်စွဲကြီးငါဟုတ်ကဓမ္မစကြာဟောပြ
သုတ်เนาะอนัตตသုတ်လို့မပြောမဆိုနဲ့อนัตตလက္ခဏာသုတ်လက္ခဏာဆိုတာကိုယ်တော်ပြောလို့อนิจจတော့ဖြစ်ပေါ်လာတဲ့အခိုက်ကိုอนิจจဖြစ်မဲ့တရားပြောင်းပြန်သွားတော့လက္ခဏာအแทးကိုမကြံတော့ဒါကြောင့်อนิจจလက္ခဏာဒုက္ခလက္ခဏာอนัตตလက္ခဏာရူပอนิจจဝါอนิจจဝါလာတာပဲဒီอนิจจဖြစ်တရားတရားทุกข์လားဒုက္ခလားလို့မမေးဘူးလားအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့တရားဣတ္တမမဣသောဟမသမိဣသောမိအတ္တငါကုငါငါဥစ္စာလို့လို့ရရလားမရရင်အနတ္တဟောတခုတခုမှာအနိစ္စသဘောဒုက္ခသဘောအနတ္တသဘောသူ့လက္ခဏာသူမရှိဘူးလားရှိတယ်အေးဒါဖြင့်ခန္ဓာစိတ်မြင်မှအဝိဇ္ဇာကဘာဖြစ်မလဲအဝိဇ္ဇာဖြစ်မယ်ခန္ဓာစိတ်မြင်တော့ခန္ဓာပြောတာသိတော့သူ့အပေါ်ဇာယဇာရှိရလားသူကတည့်ဖြစ်တယ်နှိချုပ်တယ်ဆိုတော့ဖြစ်တယ်ဆိုရင်ပြက်တာသောသွားပြီ။ခင်ဗျားတို့ကြည့်လေခုတရားဟောနေလေကြားတယ်။ကြားတာကဥပက္ခသရဏသောတာဝိညာဏကြားကညမတ်တကဲ။ဒီကြားတဲ့တရားပေါ်မှာအမှားမှန်ဝေဖန်ပြီးဆုံးမြတ်တာကမနောဒွာယမှာပေါ်တဲ့ညာကဆုံးမြတ်တာ။ကြားတဲ့အတိုင်းအင်းဟုတ်တယ်။မှန်တယ်။ဟောကြားတာချုပ်ပြီးမှဆုံးမြတ်တဲ့ညာကလာတာဗျာ။အလွန်တင်မြန်လွန်းတော့ဘုန်းကြီးတို့တရားဓမ္မတွေတစ်ဆက်တည်းဖင်းနေတာ။ခဏလို့ဟောသစ်ပင်စိမ့်စိမ့်တာကြည့်ကိုမသိတဲ့ပင်ပေါ့ဗျာဟာမကြီးပင်တို့ဓမ္မပင်တို့တော့ငငယ်လေးကဒါသိနေတာဟုတ်ကိုကိုပင်တို့ကမကြံတဲ့အပင်ကြီးဆေးဘဝင်တဲ့အပင်ကြီးကြတော့ဟိုတော်တဲ့သွားပြီးတော့ဆေးဘဝင်တဲ့ပင်သိတဲ့ပုဂ္ဂိုလ်တော့အရွက်မျက်နှာနဲ့အပွင့်မြင်အသိအပင်သိဆိုလို့ပေါ့ဘုန်းကြီးတို့နဲ့တကွာဘုန်းကြီးတို့တရားဓမ္မတွေကဒီပင်ဘာပင်တို့ဘာပင်တို့မေးမိနေတာမြင်ကမတ်တာကသူကဖြူတယ်နီးတယ်ဝါတယ်ရွှေတယ်ဆိုတဲ့အဆက်နာသိတာ
မပင်လို့သိတာကမနှောတွားရကသိတာဟိုမြင်နေဆိုတာကဖြူတဲ့နေတော့နွားတယ်ချွေတယ်စင်တယ်အာဒေါက်တာတိပဲဘာကကိုနိုင်ပဲကိုစုံဝဲမယ်ဆိုတာမနှောကသိတာသို့တော့မြန်လို့နေတော့ဟိုသူကအလွန်မြန်လို့တော့ကဆက်ထဲထင်နေတာတန်တတိယဖုံးဖုံးသွားရှင်းကိုရှင်းအဓိကကနေထားပြောမှာဟောဒီဝိပဿနာဉာဏ်ကိုထားပြောမှာဘာလို့ကနေ၄ရက်ရှိပြီဗျဒီဝိပဿနာဉာဏ်ကအနိစ္စလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာမြင်ရမယ်ဆိုတော့ပေါ်တာသိမှပြတ်တာသိမယ်လို့မဟုတ်ဆရာတော်ဘုရားကြီးကဟောတာပေါ်တာသိတာကတစ်စိတ်ပေါ်တော့ကိုသိတာလားပေါ်ပြီးမှသိတာလားမနှောတွားရမှာစိတ်တဏှိပနာရှိတဲ့ပုဂ္ဂိုလ်များသိရှင်းလောဘစိတ်ပေါ်တယ်ညာမပေါ်သေးဘူးဟာတရားထိုင်တယ်မဟုတ်တဲ့တရားတွေပေါ်တယ်မဟုတ်တာလို့ဒီလိုမယူနဲ့အရှုခံပေါ်တာပဲဟိုကာမဥဒေပေါ်လာတယ်ဒါမဟုတ်တာလို့မယူနဲ့ကိုသန္တာကိုနဲ့ထိုက်တဲ့စိတ်ပေါ်တာပုရိသေသန္တာပုရိသေနဲ့ထိုက်တဲ့စိတ်ပေါ်တာသောတာပန်သန္တာပေါ်တဲ့စိတ်မျိုးမပေါ်နိုင်ဘူးအဲဒီတော့ဒီမနှောတွားရကသူကကိလေသာလည်းပေါ်တယ်ပေါ်နိုင်တယ်မဲ့လည်းပေါ်နိုင်တယ်နှစ်ခုပေါ်တာဟုတ်ဒီတော့ကတော့ကာမဥဒေလောကအာရောင်ကြီးဝေကြီးသားကြီးသမီးကြမ်းစည်းနေတော့မဲ့ပေါ်ရတာမဟုတ်ဘောဘယ်နဲ့တရားထိုင်လို့မဟုတ်တဲ့စိတ်တွေပေါ့မဟုတ်တဲ့စိတ်လို့မယူနဲ့ဒေါက်တာတိသူအာယုံပြုရာကိုမနှညပြောလို့မှန်တောင်လွဲတော့သားပဲလွဲလိုက်ဝန်းသားလည်းလို့ဝန်းနေတယ်လို့သမီးပဲလည်းလိုက်ဝန်းသားလို့ဝန်းနေတယ်လို့ဩဒီမှန်ကအလုံးကိုလင်းမြန်တာနော်ဘယ်ခံရတော့လူကြီးတိတ်မှလာတဲ့မှန်းပြီလားဒီလိုဟောတာပြောဆိုနေတော့ဒီမှန်ကတိတ်မထောင်နိုင်ဘူးတယောက်ထဲနေပြီဆိုမှထောင်တာမင်းတခါဒီကိုယ်ပဲများလှဲ့ထောင်လိုက်သည်ငါအသက်များကြည့်ရင်ဒီကလေးတွေနဲ့တော့ဖြင့်ခက်သေးတယ်အောင်မလာတာအဲဒီတော့ဒီတွင်းစိတ်ကဒစိတ်ရှင်ရမယ်ဆိုတော့ပထမ၅ပါးအယုံကာမဂုဏ်နဲ့ကြံကြည့်တဲ့ကာမဥဒ်တွင်းနေတော့မဲ့ပေါ်ရတာအဲဒါအကဲခတ်လိုက်တဲ့အချိန်ကျတော့မဲ့လက်ပေါ်ရသူရှိသေးလားလုံးလုံးမရှိတာကမရှိတာလားရှိရာကမရှိတာဒါမှဟုတ်တော့အဘဝထင်တာအနိစ္စဆိုတော့ပါဠိတော်နဲ့ကြိုက်တာပေါ့အဲခန္ဓာပေါ်တာသိတယ်ဆိုတော့အမှန်ကိုအမှန်တန်ကြည့်တော့အဝိဇ္ဇာကဝိဇ္ဇာမဖြစ်ဘူးလားအဲအကဲခတ်တဲ့အချိန်ကျတော့သူရှိသေးလားသူကအသေးစောသွားပြီဒါကြောင့်ဝိပဿနာဆိုတာကိုမွေးပြီးကိုသေးတာမြင်အောင်ကြည့်တာအဲ့ဒါဘယ်မှာဟောလဲခရတရားကြီးကအာသုတ်ဝိနိပိဓမ္မာဓမ္မခန္ဓာ6400တောင်ရှိတာဘယ်နေရာဟောလို့ဆိုတရားကုံတော်6ပါးအဲ့ဒါငါဘုရားရဲ့တရားအလုတ်ရှင်ပဲကွအဲ့ဒါကျုပ်တို့ကဘုရားရှိခိုးတရားရှိခိုးလုံးပြီလားတောက်ဆေးကိုလင်းဆေးလုံးတယ်ဆရာကောင်းတယ်မတွေ့တော့ဆေးကအသုံးလွှဲနေတယ်ဒါညာကုံမှာဆရာတော်ကိုယ်တိုင်မိတ်ရှိတာခင်ဗျားတို့တရားကုံတော်6ပါးကြည့်လေသက္ကတောဘဂဝတာဓမ္မဘဂဝတာဘုံတော်6ပါးနဲ့ပြည့်စုံတော့ဘုရားရှင်ကိုရောမြတ်ကြည့်ပြီသူအခတော်ကောင်းစွာငါနိဗ္ဗာန်ရောက်အောင်ဟောခဲ့တယ်လို့သူကိစ္စသူမပြောဘူးလားပြောတယ်အဲ့ဒါသူကိစ္စကံသာဝကကိစ္စကကျင့်ကြံကြိုးစားတဲ့ပုဂ္ဂိုလ်ကဘာဖြစ်ရမလဲသံဒိဋ္ဌိကောကောငါပြောနေမယုံနဲ့မဲ့ခန္ဓာပြောတာကိုမဲ့ညာနဲ့ဆုံးပြနိုင်အောင်လို့ကနာမလူရှင်းရှင်းပြောတာသာမန်ပဋိတာဘောသာမန်ကိုယ်တိုင်ဆိုတာမဲ့ခင်၅ပါးကိုဆုံးလို့ပဋိတာဘောမြင်အောင်ကြည့်ကွာကိုယ်ခန္ဓာတွေကပေါ်တယ်တရားကိုကိုညာနဲ့မြင်အောင်ကြည့်ဟဲ့စိတ်တဏှိပနာရှုရဆိုရင်အပြင်ဧည့်သည်လည်းပေါ်ခြင်းပေါ်မယ်အတွင်းဧည့်သည်လည်းပေါ်ခြင်းပေါ်မယ်ဝိညာဏှိပနာရှုရင်လည်းဒုက္ခဒုက္ခဥပေက္ခတစ်မျိုးမျိုးပေါ်မှာပေါ်ဟုတ်တယ်မဟုတ်လားစဉ်းစားကြည့်ဒါတန်ဓိဋ္ဌိကောဖြစ်မှာဟောတန်ဓိဋ္ဌိကောဖြစ်တယ်ဆိုရင်တခါတည်းဒီဒါကအရှုခံတရားတွေကခါရလို့ယုံနာခန္ဓာအာယတနာဓာတ်နံပါတ်1လင်းရတာတော့အရှုခံတရားတွေထဲမှာဟောငါလည်းမဟုတ်သူလည်းမဟုတ်ဓမ္မသာဟုတ်တယ်လို့သိနေရင်သိတဲ့ဉာဏ်သည်ဒီအစက်ကိုမဖြတ်ဘူးလားဖြတ်ပါဘူးအဲ့ဒါသံဒိဋ္ဌိပေါ့သာမန်ပဋိတာပေါ့ဟောလက်တော်ကံဒီဘက်ကတဏှာလာလေးလားအဲ့ဒါအကာလီပေါ့နကာလန္တရိဝိပါကောကာလမချားဘဲနဲ့ဝါဝိပါကောအကျိုးပေးတယ်ဆိုတော့ချက်ချင်းခင်ဗျားတို့ကြိလေလာအောင်ပွဲမရဘူးလားတဏှာသိမ့်တာတခြားလားနိဗ္ဗာန်ဒါဝိပဿနာမဲ့တကယ်အံကြနေဒေါက်တာထေကြီးဟောဒီတန်ထေကြီးပြောပြင်အကာလီကောလာတာအခါမလင့်အကျိုးပေးတယ်ကဲ
အရှုခံခေါ်ရကိုရှုညာနဲ့လိုက်နေရင်အခါမလဲအကျိုးမပေးဘူးလားအဲ့ဒါကိုင်းရွရမှာလားအလုတ်လို့ရမှာလားအဲဆေးတွေ့တာတောင်ကျွတ်တော့တောက်ဆေးလင်းစီမကွယ်ဘူးဆရာကောင်းတဲ့တွေ့လို့ဟာဒါလင်းစီမဖူးกว่าတောက်ဆေးဘုရားရှိပူဇော်ခြင်းတော့တရားပူဇော်ခြင်းတော့ခဏတော့ပူတော့ပါဠိတော်ကိုနားမလဲလို့တောက်ဆေးလင်းစီမကွယ်ဘူးရန်ကုန်မှာတိတိကျကျဟောသွားတာဒါတောင်မြို့မှာလည်းဟောတာပါပဲမန္တလေးလည်းဟောတာပဲအမရပူရလည်းဟောမုတ်ကုတ်မှာလည်းဒီဥစ္စာဟောတယ်တောက်ဆေးกว่าဒါလင်းစီမဟုတ်ဘူးကိုယ်ကျိုးတော့လိမ့်စည်းပဲသားနေတာလိမ့်စည်းဆိုတော့ယောဂငြိမ်ယုံကြည့်တာယောဂမှမပြောက်ဖဲနဲ့တော့မှယောဂကပြောက်မှာခင်ဗျားတို့ဝင်နေမဲကဲ၅ပါးပေါ်တဲ့အချိန်မှာဒီတဏ္ဍာလာခွင့်ရတယ်မလာဘဲနဲ့ကိုချုပ်ရတာဟုတ်လားဖြစ်ပြီးမှချုပ်ရတာလားမဖြစ်ဘဲနဲ့ချုပ်ရတာအဲ့ဒါအနုပါဒနိရောဓလို့ခေါ်တယ်စာလို့အာကာလီကောအခါမင့်ကိုအကျိုးပေးအကျွေးတရားမဟုတ်ဘူးကျို့တို့ဘုရားတရားလက်ငင်းမြာခင်ဗျားတို့ဆူတောင်းတာကလက်ငင်းလားအကျွေးလားဝိဝါတူတူဆိုတော့နည်းနည်းတော့ရှည်ရှင်သေးတာဗျာအခုရောက်ရပါလို့ဤပါတာမဟုတ်မတောင်းနဲ့တောင်းလို့မရဘူးခုအေးခုတော့ပြောလို့အရှုခံခေါ်ရကိုရှုညာနဲ့လိုက်နေရင်ဟောအကာလီကောတန်တိတိကောဖြစ်မှာအကာလီကောဖြစ်မယ်ခင်ဗျားတို့ဆက်ယူပါအဲ့ဒီပတ်ဒီကောမလာဘူးလားလာအေးကြီးလာပါပတ်သရှုပါအရှုခံတရားကငါရှုပါဟိုရတဲ့ဥစ္စာတွေကလည်းခမရလို့ခေါ်တာပဲအဲဒီလိုတရားတို့မနာတော့တော့ကြောက်ရရင်ဟောလက်ကသွားတယ်မခေါ်ဘဲနဲ့သွားတာလားခေါ်လို့သွားတာအရာပြောက်ခြင်းနဲ့တဏှာနဲ့သွားတာဉာဏ်နဲ့သွားတာမဟုတ်ဒါပြန်အရှင်ဘုရားအရာမဖြောက်ရဘူးလားဟိုအပေသွားနည်းဖြောက်နေရတော့ယုံနေဉာဏ်နဲ့ဖြောက်ပေါ့ဟုတ်လားအိပ္ပတိကောခေါ်တော့ဟာအရာလားဟာအကောင်းပြောက်လို့သိုးပေါ်တာမူရကမရခင်တော့ကကျုပ်တို့ကသူခေါ်တာမှမသိသေးပဲအရတယ်ဆိုတော့ तू ကထူးခြားတဲ့အမူအရာလေးပြလိုက်တော့အဲဒီအဲ့ဒီကြတော့ဟိုကအိပ္ပတိကောကမခေါ်ဘူးလားအေးဟိလာပါပတ္တရှုပါကျုပ်ပဲလူဖြစ်နေတယ်ကျုပ်ပဲလူဖြစ်နေတယ်ဆိုတာ तू ကခန္ဓာကမပြောဘူးလားအဲ့ဒါတဏ္ဍာနဲ့လိုက်ရမှာလားညာနဲ့လိုက်ရမှာလားအဲညာနဲ့လိုက်ပါဆိုတော့သံဒိဋ္ဌိကောလိုက်လိုက်တော့ gain ဘယ်လိုလိုက်မလဲဆိုတော့ဟာအကောင်းပြောက်လို့သိုးပေါ်တာ gain ရားပုံချင်းတူတူအခက်ခတ်ကြည့်တိုးရင်သွားမယ်ရော့ရင်သွားမယ်ဩဒီတော့တိုးရတယ်လို့တော့ပြောတယ်အရင်ရားချုပ်တာတွေးရလားအဲအဲ့ဒါခင်ဗျားတို့သံဓိတိကောမဖြစ်တာပဲတတိပဲရှိတယ်ပညာမပါဘူးရားတယ်ရားတယ်ရားတယ်ဒါဓမ္မဋ္ဌာန်နော်ပုဂ္ဂလတိတံဘုန်းကြီးတို့ဘယ်တော့မှမပြောတာဘူးဒါတော့ရားတယ်ရားတယ်လို့သိနေရင်တော့တတိပဲရှိတယ်ရားပုံကြီးမတူတာသိမှပညာဘူးလားဒါကြောင့်မျက်လုံးမျက်နဲ့ညာမျက်ဒီနေရာမှာခွဲရမယ်ဆိုရင်ဆရာတော်ကအမိန့်ရှိတာကဘေးကွန်းတော့မိအောင်ကြီးလင်းတာငိမ့်တဲ့အိဋ္ဌာမျိုးဘုရားလည်းမမြင်ဘူးငါလည်းမမြင်ဘူးကွာအဲ့ဒါချိန်ခွဲမြင်ခေါ်တယ်မျက်လုံးမြင်လင်းပုံကြီးမတူတာသိရမယ်ဥမာတကူခင်ဗျားတို့ကိုအရာဝတီမြက်ကြီးကမြောက်ကနေတောင်ကိုမစီဘူးလားစီးနေအထက်ကြီးအောက်စီးတာလို့ပြည်တယ်ရည်သိရည်ဟောင်းပြောင်းတာကြတော့မတ်တန်ဆိုင်မတ်တန်ဆိုင်လိုက်လို့ရှိရင်ရည်သိကဒီလာမတူဘူးလားဟုတ်ပါဘူးဟာရည်ဟောင်းကဒီဘက်မစီဘူးလားစီးသွားဒီမတ်တန်ကြီးမှရည်သိရည်ဟောင်းပြောင်းတာလေဒီတော့ပေါ်လာတဲ့အချိန်သတိနဲ့သမာဓိနဲ့ဟောဓမ္မပေါ်တယ်သိနေရင်ကနေလာတော့အဲသူ့တိုင်းပြီးနေတာလားတိုးလာတာလားယော့လာတာလားဆိုတာခင်ဗျားတို့အကဲခတ်ပါအကဲခတ်တော့တိုးလာတယ်ဆိုတော့အော်အရင်နာပြောက်လို့နောက်နာပေါ်တာဒီမတ်တိုင်ကြီးကြီးဟန်ဖြင့်ရည်သိအောင်ပြောင်းတာသိတယ်လို့ဒီမှာလဲသမာဓိနဲ့စိုက်ထားတော့ပေါ်တဲ့တရားပေါ်မှာဟာဒါအရင်တရားလားနောက်အစ်စ်လားဆိုတာအစ်စ်လို့ဆိုလို့ရှိရင်အဟောင်းမချုပ်ခဲနဲ့အစ်စ်ပေါ်လို့ရပါမရပါဘူးဒါဖြစ်ပြည့်ဆိုတာအဲ့ဒါဗျာဟိုခန္ဓာဖြစ်ပြည့်ဖြစ်ပြည့်ပြပါရင်လည်းဝုဒတိတပြည့်တော်မမြင်ဘူးဆိုတော့ကောင်းကင်ကဈီးခွဲ့ဈီးခွဲ့ကိုတော်ပန်းကတုံးဆိုတော့အတော်ပြောခက်တယ်။ညံ့မြင်တော့ဒီမတ်တန်ဆိုင်လိုက်ရင်ဒါဆရာတော်ပြည့်တဲ့ဥပမာလေးကြီးပြောတာခွန်ကြီးခွန်ကြီးညာနဲ့ပြောတာတခုမှမပါဘူး။ဒီကကြီးကကြီးကြီးကကန်းမြောက်ကနေလာရှိလိုက်တော့ဒီမတ်တန်လာမတူဘူးလား။ဒါရည်စစ်ကူရ။ဒီဘက်ကျော်သွားတော့သူကရေဟောင်းဘုရားမရောက်ဘူးလားရောက်တယ်။မတ်တန်ကျော်သွား
Now you see I'm a doula doula. That I see you like now satura. That means we not ji ji say ji. I see the bola now this the bola. At this one, how to do this bola? Oh, she is a era. Oh, but he says, Niza, Niza, Yazi. I mean, say that, Mamma, okay. Well, Niza, Banaba, Doka, Banaba, that Yazi. Take it, I mean, say, Mamma, when. Kuza kanalo bari makanyen ni ba di ousa ko khanda ko nyan sai lu tan dei di kon ne wibhan ya ma bya nyan so da wibhan na thu twin thi da tin nya sakha ma mu bya pinya sakha mu bya kai di la pi lo paw la de dia a yin chi de dia la nau a la so da a thit lu thi lu shin oh a haung chou lu a thit paw da ko ku lo ya da do thi de tu ya da le thi de chou da ma twi bu มันรู้จักอุปาทานญาณผิดดีล่ะกูเสียดากูเห็นดีล่ะฮะอะล้องจอมมาตาอ่ะเค้าเรียกกูเสียได้เฉยมาพ่อนี่เป็นเปียนน้อมกูอุตสาหยุดจี้อ่ะจ้างนี่ล่ะกัมสะยุคก็แล้วฉุบไปอหระยุคก็แล้วฉุบไปสิทธิสายุคก็แล้วฉุบไปอุตสาหยุคเป็นจ้างน่ะหุล่ะตู้ยังด่าเนี่ยขอรอบาสิทธิ์กัมสะยุคก็ฉุบไปเป็นสิทธิ์ล่ะหุล่ะมุล่ะ สิทธิ์สายุคก็แล้วฉุบไปหลุช้าနိုင်เนี่ยตัวชี้ดีล่ะอหระยุคก็แล้วตู้บาบาบีหลุยาดีเหรอไม่ย่าတော့กูอหระก็ท่องอุตสาหยุคแท้ๆจานนะวินญ์ฉุบตัวได้เฉยเนาะกูสาก็เค้าเนี่ยรู้อกุกวนเนาะอ่ะอธิเปรเลยสรอกหาวฉุบหลุอธิบ่เลยซะตู้ญาตีดาล่ะกูตีดาล่ะกูมวยบีกูตีดาเมญนามะวิปัสสนาอ๋อ ไอ้บัตรนี่ก็ขอยาตันเตฎิเนี่ยก็เนี่ยไล่อ่ะอากาลิก็กว่าอาคันเล่นจูไปเลยเตียกุ่มเนาะฉอบป่ะถ้างาพญาเนี่ยเตียอลุษิญไปเอ้อน่ะกูจุตัวก็ตอกซี้กูเล้ซี้หล่นน่ะพญาสิทวามีตัวขาดอบกวาดารมอตันเตฎิก็อ๋อมั้ยพญาตองทวาเสียหล่นดีล่ะเสียรอไม่สิหล่นโหอ่ะชู่นี่ล่ะ สิ้นซะล่ะเสียอ่ะต้มตัดตาเสียก้องน่ะไม่ตุ้ยတော့จุตัวซี้ตุ้ยตาโหด่าตอกซี้ลิ้นซี้ไม่ตีหูด่าจ่องเสียတော့ว่าနိုင်ငံญาติลาได้ซี้ริยาတော့ด่าได้ชิ้นอ่ะอี้สုံมาเว้ยเนี่ยมิ้นท์สิอ่ะวันเนี่ยมันจะน้ําไม่เลยတော့งาลาบิกอมปองหลุบไปเลยลูกตึกกูเนี่ยมาอูดิ้งบาสิ้นซะ ผู้ญาณสุรก็เสียก็ตะไปหลัวยาล่ะกูก็ตะหลัวยาล่ะอายุก็ปัดมาเฮ้ยเจ้าเสียอายุมีแค่ชิ้นจอกตาล่ะคินเสียอายุมีเนาะแหละคินน่ะเว้ยมุ้งเสียอายุมีเนาะแหละผู้อายุก็ปัดเลยไตอารมณิกาบ่ว่าล่ะนี้มาแล้วอายุก็อนิจจาบาลูเปล่าไปนี่เว้ยเนี่ยจุตุก็ไม่ต้องตายตายเองผู้พระยาปาลีก็ตะบิเต็งคาระอนิจจาเบ้ชิ้นชิ้นนี่กว่าขันธ์ก็ตึงคาระเนี่ยอนิจจาว่า อสาทุระเนี่ยเป็ดตาเว้ยสิอสาทุระเนี่ยทุกข์อธิรามหมดพุเนาะเค้าเรียกว่านี้ท่านอิสาอิสาอิถ้าอสาทุระเกษตรนี่ล่มเนี่ยบ่าวเจวนเนี่ยทุกข์อีนี่อสาทุระทุกข์กูอภิทุกข์กูไม่มีอภิทุกข์จ้ะเราแล้วเค้าเรียกว่าอ้างัวหนอเปียวโลกมีอ่ะหลောင်นาอภิจ้ะเราแล้วเค้าเรียกว่าอแจ สีวะผิดตาเนี่ยเป็ดตาเบเร่งแจ่ยูยูเปียวยูยูเปียวจ้ะฮะเดี๋ยวมาอีกเออผิดตาแจ่ยเนี่ยผิดตาแจ่ยเป็ดตามาป่าวล่ะป่าวครับเออเป็ดมาเวลุต้วยอ่ะล่ะไม่ต้วยหูโกนเนาะกะเลดุ้งเนี่ยย้ายสุนาเรนาเรนาเรอีเปียวนาบุญนี่ไม่ดูดาไม่ติดหูอุมาเทศน์ช่างอ๋องเปียวดาบ่าผิดเตียเนี่ยเป็ดมาจิเว้ย ไม่ผิดผิดผิดแม้ล่ะพี่อ่องลงเนาะผิดมาเว้ยตู้จ้องนี่ปี้สอนตู้ผิดมาบ่ผิดพี่เนาะผิดมาเอ้อกูอติกูเมียนเนาะเบคันนาหลุจินดีเนาะอ้ออติเมียนน่ะอวิสสาอวิสสาผิดตาเว้ยไม่รู้จริงผู้สรอะตนาอาโลภผิดตาเอ้อขันธ์ญาณย่อมตานาล้วนไอ้โลวิปัสสนาญาณลุ้มมาดิอวิสสาตนาฉุบมาผิดผิดนี้เนี่ยก็เบลุงว่าไม่ฉุบกูตะกาจี้ ถ้าตีชะมัดบากะนี่เลี้ยงสิพี่เค้าเรียกว่าตมารีนี่แหละอาก้าวล่ะหึล่ะขันธ์น่ะสร้างจิได้ลูกป้อล่ะหึฮะขันธ์น่ะพอได้เวทนาลูกก็ตีได้แหละ
kaun na be tu do long paung pi do khanda paw de thi yin jin nat ba khanda sit paw da thi wo yee ji amu ya be bya kriya be winna so da khan sa de so da long long wai wai bya bya shi shi aywe paung san dan bya sia shi ya ko sait ka le ayung thi de so da le aywe paung san dan bya sia shi la aywe paung san dan paw yin pinya paw me pinya paw yin parama be lo ma paw me ya da sin sa da chaung bung ji da ka da ka byo de ha jin ne ကျင်းနဲ့အမှုရာကြီးဟုတ်လားအဲရားတယ်အကျိုးရရတယ်မလုံနဲ့အကျိုးမဟုတ်ဘူးဒုက္ခသာကာယဝိညာဏကျိုးဖြစ်ပြီဆိုတဲ့အတွက်ပရမတ်ပြောက်သွားတယ်ပရမတ်ကိုပြင်းကြဖုံးပလိုက်တာဟုတ်ဒါကြောင့်ဆရာတော်ကစိတ်တန်ဓုပနာပြည့်တယ်ဆိုတာတခါတော့ပရမတ်ကိုတန်းပေးတာစိတ်ကပရမတ်ကိုဗျာဟုတ်လားဘယ်စိတ်ပဲဖြစ်ဖြစ်ဟဲ့ မောပြီးရင်တီမာလာပြက်မာလာပြက်မာဒါမြင့်သီတာမမသာပုစရာအလောင်းကြံရလားအလောင်းကြောင့်မပါခဏိကမရဏရှိပါလားပေါ်လိုက်ခဏခဏအသေးလဲနေတာကြည့်ရတာဝိပဿနာဟိုကတော့စမ်းစမ်းကြီးကြည့်တာအဲ့ဒါမရဏနှုတ်တတိသမထသမားတွေအတွက်ပြပြတာမရဏနှုတ်တတိဆိုတဲ့ကွာသမထဟုတ်ဗျဝိပဿနာကတော့ကိုယ်အသေးလဲတာကိုယ်ကြည့်ရ ဘုရားကိုယ်တော်မြတ်ကြီးမြင်နဲ့သဗ္ဗိဒညာရပြီးမှမြင်တာတော့မျက်စိလေးတမိတ်အတွင်းမှာယောဂဂရိ၅တော့နာဂဂရိသတိဒါသွားမလိုက်။ဒါသဗ္ဗိဒညာရပြီးတဲ့မြင်တဲ့အမြင်သူစတဲ့တုန်းကကိုယ့်အသေးကိုမျက်နှာနဲ့တက်တာကိလေသာစင်ကြဲပြီးတော့ဟိုသဗ္ဗိဒညာဂိမ့်နေချိန်ကြတော့မှာဟာယောဂမျက်စိလေးတမိတ်အတွင်းမှာယောဂဂရိ၅တော့နာဂဂရိသတိအဲ့ဒီဥစ္စာသွားမလုံနဲ့။ဒါဘုရားမြင်တဲ့အမြင်ကျန
ပြီးကောင်းမြန်များဝိသုဒ္ဓိမဲ့တရားဆရာကြီးများဥပိ္ပဇံတိဝယံတိလင်းတာလည်းဒီနေရာပဲမှောင်းသွားတာလည်းဒီနေရာပဲပရမကလေးကပေါ်တာလည်းဒီနေရာပဲချုပ်သွားတာလည်းကိုရားတယ်ဆိုတော့လည်းကာယတွာရဆိုပါလေထင်ရှားအောင်ပြောတယ်ကာယတွာရမှာရားတယ်ဟိုပုစိတ်ကလေးတဲ့သလိုအဲရားတယ်ရန်တယ်ဟောမျက်နှာပြင်မှာဖြစ်တတ်တယ်အများဆုံးကအာယုံကြိုးတွေဆုံးတဲ့နေရာဟုတ်သကုတွာယသောတတွာယဇင်ဝတွာယကာဏတွာယကာယတွာယဆိုတော့သူကအရေးကလည်းပါတော့အများဆုံးပေါ်နိုင်တယ်သို့သောမျောတော့မမျောနဲ့တော့ဟိုပေါ်တတ်တဲ့သဘောတာပြောတာအဲဒီတော့ဟိုတချို့ကတရားပေါ်တာပုံမှန်မသိတော့လက်နဲ့တခါလဲသွားသွားပြီးရောင်းရောင်းလုပ်တယ်ဟိုအရာဖြောက်တာလည်းရှိချင်းရှိမှာပေါ့လေရောင်းတာလည်းရှိချင်းရှိမှာပေါ့အမှန်ကလက်နဲ့လဲရမှာလဲညာနဲ့လဲရမှာညာဣပတိကောသူကခေါ်တယ်ဒီကတန်ထိတ်ဒီကောမနှောရနေပြီတော့ဒါအော်အရင်ကအရာမရှိဘူးအခုရတယ်ဒါအကောင့်ကြောက်လို့သိုးပေါ်တာရဘုံချင်းကတူလားဆိုတော့နာဘုံချင်းတူလားကြည့်တော့တိုးပြီးတော့တခါတည်းကိုဖြစ်လာတာလည်းရှိတယ်ရော့သွားတာလည်းရှိတယ်အဲ့ဒီတော့တိုးသွားရင်ဩအရင်တရားချုပ်လို့နောက်အစ်စ်ပေါ်တယ်ဒါဖြစ်ပြဲဗျာဒါဆရာကောင်းနဲ့မတွေ့တော့ကျုပ်တို့မှာဝိပဿနာအခက်ကြီးထင်နေတာတည်တံလောက်ရမှာမဟုတ်ဘူးဘယ်အချိန်မှဆိုအရိယဘုံလေးမှာလေးပါးမှာအမျိုးလိုရောင်းရင်ဝယ်ရင်သွားရင်လာရင်နေရင်ထိုင်ရင်လုံနိုင်ရဲ့ဘုသီးသံလုံတာကတော့ဘူကောင်းတာပေါ့ဗျာဇင်တိုက်ကိလေသာနှင်ထုတ်တဲ့အလုပ်ကိုဗျာဟောသီးသီးသံမှမလုံနိုင်တဲ့ပုံကိုမလုံအောင်လားဆိုဘယ်ဟုတ်မလဲဟုတ်လားသွားရင်လာရင်လည်းဝိပဿနာရှုနိုင်တာပဲသူကအမြဲတမ်းသဗ္ဗေသင်္ကာရအနိစ္စဆိုတော့ချွင်းချက်မရှိဘူးအစာထိုးတာနဲ့ပြက်တာပဲရှိတယ်ကွာသူတို့ညာကလိုက်ဖို့ပဲရည်ရည်လိုက်လို့ရှိရင်ဒါအာကာလီကောဖြစ်မယ်မလိုက်ရင်ခင်ဗျားတို့အာကာလီကောမဖြစ်ဘူးဒါဖြစ်ရင်ဆရာတော်ဟောနေကြတဲ့ပြောရင်အရှုခံကအိပတိကောခေါ်တယ်အဲ့ဒါကိုတဏှာနဲ့မလိုက်နဲ့ဒိဋ္ဌိနဲ့မလိုက်နဲ့ညာနဲ့လိုက်ဆိုတာသံဒိဋ္ဌိကောသံမံပတ္တိတာပေါ့သံမံကိုယ်တိုင်ဆိုတော့လောကီမဲ့ကင်၅ပါးကိုဆိုတမာဒိဋ္ဌိတမာသင်္ကပ္ပပညာမဲ့ကင်၅ပါးသမဝါယမသမတတိသမသမာရိသမာရိမဲ့ခင်၃ပါးပေါင်းလိုက်တော့မဲ့ခင်ဘယ်နှပါးလဲအဲဒီ၅ပါးအဲ့ဒါပုပ္ပဘာကမဲ့လောကီမဲ့ခင်၅ပါးဟုတ်လားပုပ္ပဘာကမဲ့လို့လည်းခေါ်တယ်လောကီမဲ့ခင်၅ပါးလို့လည်းခေါ်တယ်အဲ့ဒီမဲ့ပွားရမှာဗျာလောကုတ္တရာမဲ့ကပွားလို့မရပဲနဲ့ဟိုကမဲ့ကဗိညာသကိမ့်မတာသကိမ့်တစ်ချိန်မတာဖြစ်တယ်ဆိုတော့ဘယ်ပွားလို့ရမလဲလောကီမဲ့ကတော့ခင်ဗျားတို့အချိန်ချင်းဘာမှပွားရမှာအဲ့ဒီတော့ဒီလိုအရှုခံခေါ်ရကိုရှုညာနဲ့လိုက်နေရင်ဒ
အိပ်ပါတိကောခေါ်ရအောင်တန်တိတိကောနဲ့လိုက်ရင်ကံပရိစ္ဆသမုပ္ပါယာယီမပြတ်ဘူးလားပြတ်ပါဘူးအဲပြတ်တာဒီတဏ္ဍသိတာဗျာတဏ္ဍနိရောဓနိဗ္ဗာန်ဟောခဏနိဗ္ဗာန်မရဘူးလားရဒါဝိပဿနာမဲ့ရဲ့ကျေးဇူးသိရင်ဝိပဿနာချိန်နေလို့မဖြစ်ဘူးဖြစ်မြာတွေးမယ်ဆိုမနေ့ကမှန်တော်မလွဲစင်တဲ့ညတိုင်းခေါ်တဲ့တရားတိုင်းကိုယ်ခန္ဓာနဲ့ကိုယ်ညာနဲ့ကြည့်နေกว่าဘာသစ္စာပုံပုံကြည့်နေသမုဒယသစ္စာပေါ်လဲသမုဒယသစ္စာပေါ်တယ်လို့သိဖို့ဗျဟိုခင်းနဲ့မင်းနဲ့ကိစ္စပေါ်တယ်သမုဒယသစ္စာပေါ်တာသမုဒယသစ္စာပေါ်တယ်လို့သိဖို့ဒုက္ခသစ္စာပေါ်တော့လဲဒုက္ခသစ္စာပေါ်တယ်လို့သိဖို့ရင်တော့ခင်မှုမင်မှုတွေခြုံငိမ့်နေတော့နိရောဓသစ္စာပေါ်တာလဲနိရောဓသစ္စာပေါ်တယ်လို့သိဖို့ဒါသစ္စာဉာဏ်ပိုင်းမှာမိုးကုတ်မှာဆရာတော်ခန္ဓာဝင်ချမဲ့နဲ့ဟောသွားတာအဲဒီတော့အိပ္ပတိကောခေါ်ရအောင်တန်တိတိကောနဲ့လိုက်ရင်အကာလီကောအခါမလင့်အကျိုးမပေးဘူးလားပြောပါဘူး။တိုင်းဒါရွာမှာလားအလုပ်လုပ်ရမှာလဲ။ခင်ဗျားတို့ကြုတ်တော့ဘာလုပ်။ဆရာကောင်းတယ်မလို့တော့အဲ့ဒါတရားပူဇော်နေတော့ဓမ္မနုဒ္ဓတိပေါ့ဗျာ။သမထပေါ့။ဟောတာကဝိပဿနာ။ဒါကြောင့်ရံဟုံကြတော့တိတိကျကျဟောတာလား။ဟိုရွှေရကုန်းစီတွေတော့ကြာဓာတ်တော်မူတော်ကြီး။အဲ့ဒါဟောတော့ပြော။ဟမ်တန်တိတိပေါ့။ဖျားဆရာသွားလုံနေပြီကွာမင်းတို့ကကိုယ်ခန္ဓာလေးကြည့်ရမှာသွားပြီဘုရားသွားသတိပေးတယ်လို့ဖြစ်ရတယ်။ဘလောက်ကြီးတန်ရုပ်ဆိုးတယ်ဆိုတာဆရာတော်ကတရားနာမနေတာဘလောက်ကြောက်ရွံ့ကောင်းတယ်ဆိုတာဖော်ပြောသွားတာ။ဒါခင်ဗျားတို့ရတဲ့အတိုင်းဩပန်နေကောမလာဘူးလားလာတယ်။အတ္တနောစိတ်တံဥပမေတ္တဘောအရှုခံကသူ့ဟာသူဆွဲဆောင်သွားလိမ့်မယ်။အရှုခံဆွဲဆောင်တယ်နဲ့ရှုညာကနေပြီးတော့လိုက်ပြီးတော့အတ္တနောစိတ်တံဥပမေတ္တဘောခေါ်တိုင်းလိုက်တာဝိပဿနာအဲဒီတော့ဒီညာကအဘယ်ညာရောက်တယ်ဆိုတာဟောအရိယာဖြစ်ရင်သိတယ်အရိယာမဟုတ်ရင်မှန်ပြောတာကိုယ့်ဟာကိုယ်ကွန့်တော်ပြောအာယုံကပြလာလို့ရှိရင်ဒီနိဗ္ဗာန်ကိုဒီစိတ်ကိုဆွဲဆောင်သွားလိမ့်မယ်ဒီဝိပဿနာညာနေနောက်ဆုံးနိဗ္ဗာန်ကိုဆွဲဆောင်တဲ့မညာဒီပေါ်မယ်ဆိုတာနောက်ဆုံးခင်ဗျားတို့ကဲတရားကုံတော်၆ပါးမှာသစ္စတံဝိရိတဘောဝိညူဟိဝိညူဟိပညာရှိသူဒီပစ္စတံအသီးသီးဝိရိတဘောရအာခံစားရကိုရတဲ့သောတပ္ပတိမှာကိုသာခံစားရတယ်တပါးသောပုဂ္ဂိုလ်အမြပေးလို့ရရလားတခါရတဲ့မဲ့ညာကိုဓကမအမြဟိလို့ပေးလို့ရရလားဟိုဓကမရတဲ့မဲ့ညာလည်းတခါကိုခိုင်ငါရတဲ့မဲ့ညာအမြဟိလို့ရရလားအေးမခိုင်သေးတဲ့ကုသိုလ်ကအမြကိုလို့ရတယ်ဒါဓမ္မသင်္ကေတကပါဠိတော်ကြတော့သမ္မတ္တနိဒတ္တမခိုင်မြဲတဲ့ကုသူကခင်ဗျားတို့ရှင်းအောင်ပြောရရင်ဒီကဟုတ်လားနံပါတ်1အကွက်မှာဒီသရုပ်ပြထားတဲ့နံပါတ်1အကွက်ကခဏခဏသူကဖောက်ပြန်တဲ့သဘောပျက်စီးတဲ့သဘောမပြဘူးလားပြတော့ခင်ဗျားတို့ကဒီကဝိပဿနာမဲ့ခင်၅ပါးနဲ့ကြည့်တော့မတူတာသိတော့မတူတာသည်အနိစ္စသိတာသည်မဲ့ကဟောသိတာသည်သမှုရိယနောက်ခန္ဓာမပေါ်တာသည်နိရောဓဒီလိုအကွက်နဲ့လည်းပြောလို့ရတယ်သို့သောခင်ဗျားတို့ပိုရှင်းအောင်ဒီတန်ဋိဋ္ဌိကောဆိုတဲ့မဲ့သည်ဟောဒီထကြွမဲ့ကိလေသာတဏှာဥပါဒါဘောင်းဆိုသူကအဝိဇ္ဇာနဲ့တွဲရကူဗျာကိလေသာဝင်၃ပါးဆိုတော့ကိလေသာမချုပ်ဘူးလားချုပ်ပါတယ်အင်းထကြွမဲ့ကိလေသာချုပ်တော့ပရိယုဌာဏဟောဝိတိတ်ကမဒါလည်းကံကလည်းကိလေသာလည်းောက်ပါပဲသူမချုပ်ဘူးလားတဏှာဥပါဒံချုပ်ပေါ်ကာငါးကြီးဖြစ်မယ်ဆိုလို့ရပါမယ်။ဒါထကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာချုပ်။အနုတ္တိယတတ္တိသဘောနဲ့ကိင်နေတာကြတော့သူမနိုင်ဘူးတဲ့ဝိပဿနာမဲ့က။အာဟုရှိမှတတ်နိုင်ပါဗျာ။ရောဂုတ်တရားမဲ့ကြတော့နိဗ္ဗာန်မဲ့ကတာ။အာရမဏပစ္စည်းနာပစ္စယောတို့ပဋ္ဌာန်းကမလာဘူးလား။နိဗ္ဗာန်ကအာရမဏဒိဋ္ဌိပစ္စည်းခမည်းတော်လောကီအာယုံညာဘလောက်နှစ်သက်တယ်ပြောပြောပြောင်းနိုင်တယ်။နိဗ္ဗာန်အာယုံပြုတ်နေတဲ့စိတ်ကဘယ်မှမပြောင်းနိုင်ဘူး။သူ့ပဲအာယုံပြုတ်ချင်နေတာ။အဲဒီတော့နိဗ္ဗာန်တည်ဟူသောအာယုံကိုဆွဲကံရရတော့မှလောကုတ္တရာမဲ့ကကိလေသာကိုအမြစ်ကပါနှံ့နိုင်တာ။ဆရာတော်ဆရာတော်ဥပမာပေးတာအခုခင်ဗျားတို့ကောက်ပင်နေရှိတယ်မဟုတ်လား။လေရကောက်ပင်နေ။ကံဒီတိုင်းတစင်းနဲ့ရရင်ပြမလား။ဘယ်ပြမလဲ။ဘယ်ဘက်ကနေပြီးတော့ကောက်ပင်ဆုတ်တယ်ပြီ။ညာဘက်ကနေပြီးတော့အခြေအနေဖြတ်ရင်မပြဘူးလားပြပြပြီးတော့နိဗ္ဗာန်တည်းဟူသောအာယုံကိုဆွဲကံနေမှာဟောဒီအနုတ္တိယခန္ဓာတွေကအောင်းနေတယ်အနုတ္တိယကိလေသာ
ပင်နိုင်တာဗျာဒါဆရာတော်ရဲ့အာဘောအတိုင်းဘုရားရဲ့အလူကြအတိုင်းဆရာတော်ကဒီနိဗ္ဗာန်မြင်မှအနုတ္တိယကိလေသာသိတယ်ဆိုတာနိဗ္ဗာန်တည်းဟူသောအာယုံကိုဆွဲကင်စရာရတော့မှဒီအနုတ္တိယကိလေသာကိုပယ်လိုက်တော့သူကကျေးဇူးပြုနေတယ်ဖြစ်ပြန်ညောင်းမှမချုပ်ဘူးလားအဲဒီနေရာမှာခဏခဏမွေးပြီးသိနေတာချုပ်သွားတာဟာအသေးလွတ်တဲ့နိဗ္ဗာန်မြင်သွားတာအမွေးလည်းမရှိဘူးအသေးလည်းမရှိဘူးအမွေးရှိရင်အသေးရှိအောင်မှာဘူးဖြည့်ချင်းပြည့်ချင်းခြုံငိမ့်တဲ့သဘောကတခြားလားနိဗ္ဗာန်ဟမ်အဲ့ဒီကြတော့မှဆွဲကံရနိဗ္ဗာန်ကိုဆွဲကံရရမှာဒီအနုတ္တိယခန္ဓာထဲမှာအောင့်နေတဲ့အနုတ္တိယကိလေသာကိုပယ်သနိုင်တော့ဒီဖြစ်ပျက်ခြင်းညောင်းအောင်ချုပ်သွားတာအနုတ္တိယကိလေသာသိလို့ချုပ်တာဒီအကွက်ကြပြောမှပိုရှင်းခန္ဓာထဲမှာအောင့်နေတဲ့အနုတ္တိယမြင်တယ်အနုတ္တိယကိလေသာချုပ်ပြီးသားပေါ့ကခင်နဲ့လာပါခင်နာတွေမုန်းတာတွေလာအောင်ခင်ဗျားတို့ကြုတ်တော့မမြင်နဲ့တော့လိဇာပုဂ္ဂိုလ်ဆိုရင်လည်းခင်လိုက်တာပဲကိုယ့်ကိုမဟုတ်လားအဲနင့်နာအောင်ပြောတဲ့ပုဂ္ဂိုလ်ကြလည်းမုန်းလိုက်တာပဲခင်မုန်းကလာတော့တာမသိတဲ့မောဟရင်လည်းလာလိမ့်မယ်လောဘဒေါသမောဟသုံးမျိုးတစ်မျိုးမျိုးလာမှာပေါ့ဗျာဟုတ်တယ်မဟုတ်လားလောဘလာရင်လည်းပရိစ္ဆေသမုပ္ပါအလျာစဒေါသလာရင်လည်းအဆုံးအမပြန်ပတ်မယ်မောဟလာရင်လည်းပရိစ္ဆေသမုပ္ပါအစအနေလာမယ်။ကဲအဲ့ဒီဥစ္စာကိုတော့ထားကြွတဲ့ကိလေသာလွန်ကြီးတဲ့ကိလေသာဟောဝိပဿနာမဲ့ကဗျာ။ဟောဒီကိုယ်ပြစ္ဆုတ်မှနှစ်အွက်တည်းမှရှိတဲ့ဘုန်းကြီးတို့တရားဓမ္မတွေရဲ့ခန္ဓာဘုန်းကြီးတို့ခန္ဓာတွေကဖြစ်ပြမြင်ရင်မြင်ပုံနဲ့စောစောကပြောထားတယ်နော်။မြင်အောင်ကြီးလင်းရငိမ့်တာမျိုးမဟုတ်ဘူး။ဟုတ်လား။အစ်စ်ပေါ်တယ်ဆိုရင်ဟောအဟောင်းချုပ်လို့အစ်စ်ပေါ်တာ။ဒီတဲ့တွန်းတာဟောအရင်နာချုပ်လို့နောက်နာစစ်ပေါ်တာတွေးရတာခင်ဗျားတို့တွေးတဲ့အချိန်ကျတော့အကန့်ပေါ်တဲ့တရားရှိသေးလားအထဲကမရှိတာနောက်အစ်စ်ပေါ်တာကအစ်စ်ကရှိသေးတယ်ဟုတ်လားပျောက်သွားတဲ့သဘောကအထဲကျန်သေးလားဒါကြောင့်အလောင်းပြောင်းမသွားအလောင်းကိုပို့စရာမရှိလိုက်တာအဲ့ဒီကနေပြီးတော့ကြည်ရနေပြီးတော့ခင်ဗျားတို့ကငါးပါးကရှစ်ပါးဖြစ်သွားတော့နိဗ္ဗာန်နံမက္ကတအာရမဏပြည့်စင်နဲ့ပြည့်စောဆိုတော့နိဗ္ဗာန်တည်းဟူသောအာယုံကိုဆွဲကင်တော့မှအေးဒီအနုတ္တိယကိလေသာကိုပယ်သနိုင်တာခန္ဓာထဲမှာအောင့်နေတဲ့တတ္တိသဘောနော်အထေသဘောရှိတယ်လို့မယူနဲ့တတ္တိသဘောနဲ့ဘဝတန်တရားတစ်ချောင်းလုံးမှာတတ္တိသဘောနဲ့ကိန်းလာတယ်အနုတ္တိယကိလေသာကိုလောကုတ္တရာမက္ကလည်းသတ်လိုက်ပါရောတခါလည်းဖြစ်ပြဒုက္ခကြီးညအောင်မှမချုပ်ဘူးလားဟာဖြစ်ပြတည်းမမြင်တော့ဘူးခရဆိုတာဟုတ်လားဖြစ်ပြက်ကအကျိုးတရားကိုဗျာဖြစ်ပြက်ဖြစ်အောင်လုပ်တဲ့အကြောင်းကကိလေသာကိုကိလေသာပယ်သနိုင်တော့ဒီညအောင်မှာဖြစ်ပြက်မချုပ်ဘူးလားချုပ်သွားအဲ့ဒီကြတော့နိဗ္ဗာန်နာမေကသအာရမဏပစ္စည်းနာပစ္စည်းရောနိဗ္ဗာန်နာဖလသအာရမဏပစ္စည်းနာပစ္စည်းရောနိဗ္ဗာန်နာပြည့်စွက်ခန္ဓာသအာရမဏပစ္စည်းနာပစ္စည်းရောဒါညာထက်တဲ့ပုဂ္ဂိုလ်ကြတော့တစ်ချိန်ပဲလာညာနေနေနှုတ်တဲ့ပုဂ္ဂိုလ်ကနှစ်ချိန်သုံးချိန်လာမေကမဲ့နောက်ကလိုက်တဲ့ဘုရားဏိယမမပြီးဘူး။အဲယောဂီကဘယ်ကြမ်းမှသိမလဲဆိုတော့ပြည့်စွက်ခန္ဓာမှာလေ။ပြည့်စွက်ခန္ဓာကြတော့တခါတော့ဩဒုက္ခတွေခြုံငိမ့်သွားတဲ့သဘောကဒေအီးကြမ်းပါလား။ဘယ်လိုအီးကြမ်းတော့ရေလိုအီးတယ်လို့သွားမယူနေ။ဟရိယသုတိသလမေကဒသနိနာတန်တပါထော။ကိလေသာအပူဓာတ်အလောင်ဓာတ်တွေငိမ့်အေးသွားလို့ခန္ဓာကိုကြီးပေါ့လား။ကိလေသာကြောင့်လေးနေတာဟုတ်ရဲ့ကိလေသာကျင်းတဲ့ပုဂ္ဂိုလ်ကြတဲ့ဒေါက်တာတိကိုယ်စလောက်နဲ့ဆန်းစလောက်နဲ့ဗမာပြည်ရောက်တာကွာတို့ကမြေကြီးပေါ်တထွမ်းမမြေပဲနဲ့ထွမ်းမမတက်တာကိလေသာကအလေးတာကိုအဲဒီတော့ဟရိယမှာတခါတဲ့ကိလေသာအမှုဓာတ်အလောင်းတတ်တယ်ငြင်းအေးသွားလို့အေးချမ်းတဲ့သဘောရောက်တယ်ဆိုရေလူအေးတယ်လို့မယူနဲ့ဝင်ကြတဲ့အေးမျိုးယူလို့ဆရာတော်ကတရားဆုံးမှာဒါခင်ဗျားတို့ဝိပဿနာမဲ့ပေါ်မှာဖုံးတဲ့အဝိဇ္ဇာဖယ်နိုင်ရင်တဏှာပါမသိဘူးလားဒါဖြင့်ခင်ဗျားတို့ဖြစ်ပြည့်မဲ့ကန့်အောင်ရှုပါလို့ဆိုတာဒါအဝိဇ္ဇာတတ်တဲ့ဤပဲဗျာဖြစ်ပြည့်မြင်တဲ့ကခင်ဗျားတို့တမာတိတိဆိုတဲ့အဝိဇ္ဇာညာဝိဇ္ဇာဥဒ္ဓပါတိဖြစ်ဘူးအာလောကဥဒ္ဓပါတိညာလည်းမရဘူးလားရတယ်ကဲဒါဖြင့်မွေးပြီးသေသွားတဲ့ဥစ္စာတွေကမသာပို့စရာမပါဘဲနဲ့သေသွားတဲ့ဥစ္စာဖင်မြတ်ตายရစရာရှိသေးတယ်ပေါ်တာလည်းအမှုရားဗျာအထယ်မှမဟုတ်ပဲနဲ့အထယ်ပြည့်ရင်တန်ခင်ဗျားတို့နှစ်သက်တာတို့ဟောတာပြင်းမာတာတို့လာမှာဟုတ်ပရမအမှုရားမြင်ပြီးတော့သူချုပ်သွားတာသိလိုက်တော့ gain သိ
နောက်အသိလည်းပေါ့ဩသီဘောဝင်သားပေါ့ဒါကြောင့်ဘုန်းကြီးတို့ကယဉ်ဤတဲ့ပုဂ္ဂိုလ်ကြဟိတ်ကိုမသားကူညံများချပြီသူများမသားဖို့လို့မသားတစ်ခေါက်ចောင်းဆက်ကောက်ဩတန်မြညာကုသူသူလူသိရအောင်မှာပဲဆိုတာမရဏနှုတ်တတိလောက်ပဲပါတယ်ခင်ဗျားတို့သူလူသိတို့လိုက်ပေါ်ရခါသူတော့သိပြီငါအသေးလွတ်ရရောက်အောင်ကြိုးစားမယ်လို့လာဘူးလားသူလိုတော့ငါသိရမှာပဲမရဏနှုတ်တိတော့လာတယ်အတိလူရရှောင်းမယ်ဆိုတာကတော့မလာဘူးကြအဲလောက်ဒီကျုပ်တို့စိတ်တို့ပတ်တွေကအလွန်ရိုင်းဆိုင်နေတာကိုလူတွေဆရာကောင်းနဲ့တွေ့တော့မှဒီပရိစ္ဆသမုပ္ပါဒ်နဲ့ညှိလိုက်တော့မှဒီဝိပဿနာမေကကိလေသာကဟောအနုတ္တိယယုံနဲ့မိတောက်တဲ့မိကုဆက်လောင်းနဲ့မိပရိယုဋ္ဌာဏအနုတ္တိယကိလေသာပရိယုဋ္ဌာဏကိလေသာဝိတိတ်ကမကိလေသာဒီသုံးမျိုးရှိတာဝိပဿနာမဲ့ကနှစ်မျိုးနိုင်ထားကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာဟုတ်လားမြင်တဲ့အာယုံကိုလောလောကောင်မြင်စိတ်ကိုလောလောကောင်ဖြစ်ပြည့်ရှုနေရင်မြင်တဲ့အာယုံကမှလောဘတတ်ပါမယ်ဒေါသကောဖြစ်ပါမယ်မောဟကောလာပါမယ်ဟင်းဒါတန်တိတ်ကြီးကောဖြစ်နေဒါထားကြွမဲ့ကိလေသာလွန်ကျူးမဲ့ကိလေသာသိနိုင်ပြီသို့တော့မြုံးနေတဲ့အနုတ္တိယကိလေသာတတ်ဆိုင်ရင်သူပေါ်အောင်ပါဗျအဲ့ဒါကတော့လောကုတ္တရာမဲ့ရမှာနောင်ဘယ်လိုတိုက်တိုက်အာသောကံဝိဒါဆိုခေမံဣတံမင်္ဂလာမௌဒ္ဓမံဆိုတာအဲ့ဒီဥစ္စာအနုတ္တိယကိလေသာသိသွားတဲ့သဘောကိုပြောတာဒါဖြင့်ဝိပဿနာမဲ့ဟာဘုန်းကြီးတို့တရားဓမ္မတွေလိုက်ရှာမှာလားစောင့်ကြည့်ရမှာလုံးလည်းမရှိနဲ့လုံးရှုဆိုတာကတင်းနဲ့သုံးလေးတင်းနဲ့သုံးလေးလုံးလို့ပဲတိက္ကံတွေလေးဖြစ်ခြင်းဖြစ်မှာသုံးပြခြင်းဖြစ်မှာပဲအစဉ်တိုင်းလာမှာမဟုတ်ဘူးဒါတိချာမှတ်ပါလှုပ်ရှုဝိပဿနာလည်းရှိတယ်အမှန်အမှုဆရာတော်ပြတာစိတ်တဏှုပါနာကွာဒိဋ္ဌိကျများတယ်ကိလေသာတော့ထူတယ်ဉာဏ်လေးကအသိအတင်ဆိုရင်စိတ်တဏှုပါနာအကောင်းဆုံးပဲကွာကိလေသာတော့ထူတယ်ဉာဏ်ကထက်တဲ့ပုဂ္ဂိုလ်လည်းရှိသေးတာဟုတ်ထက်တဲ့ပုဂ္ဂိုလ်ကြတော့ဝေဒနာနုပါနာပဲကွာကိလေသာလည်းထူတယ်ဉာဏ်လည်းလေးกายานุปัสสนาไปกว่ายกกรรมฐานบ่เนี่ยกายานุปัสสนาปิริตาแล้วป่าแล้วญาณแล้วแท้ๆเลยติสสาชุเบเรชุชุเค้าไม่รู้วิปัสสนาแม้ก็တော့ผิดตาเนี่ยเป็ดตาเนี่ยมาเองอภิชิ้นไม่ดูดาได้ยังไงอะยังอภิชุบลงนอกอภิพอเลยสุดาผิดเป็ดไปถ้าอภิเมียนเนี่ยงาอเป็ดเสียเอามั้ยตั้วไม่ลงนี่กูปะณีได้องค์สาผิดบีเป็ดตาป่ะเค้าไม่รู้ว่าเอ้อไล่ดิชานี่แค่ဖြစ်ပုံညာနာတယ်နာတယ်တိုးနာတယ်တိုးနာတယ်ဆိုတော့အရင်ဖြစ်တည်းရရှိသေးလားအဖြစ်ချင်းမတူတာသိတော့လေဟောအရင်ဖြစ်တည်းချုပ်သွားလို့နောက်အစ်စ်ပေါ်တာပဲဆိုတော့ဒါအစ်စ်သိလိုက်ရင်အဟောင်းချုပ်လို့အစ်စ်ပေါ်တာပေါ့ဒါတခြားလားဖြစ်ပြက်လားဟုတ်ဆရာတော်ကဒါကြောင့်ပြောတာကိုယ်စီကိုမြောင်ကြည့်တာဝိပဿနာကွာပြက်သွားတာခင်ဗျားတို့အလောင်းကြောင့်မပါမသာပို့เสียကုန်မကြမ်းလိုက်ဘူးလူသိရဲ့အထဲကြံနေသေးတယ်ခင်ဗျားတို့ဝိပဿနာရှုတာအထက်ကျန်လေးလားကျန်မှုရုပ်ပြင်ရုပ်စားထုံးမယ်နာမ်ပြင်ရင်နာမ်စားထုံးမယ်ဒါပြင်ကျုပ်တို့ရှင်းနေတာတခြားလားအစားထိုးနဲ့ရှင်းတာအဲဒစိမ့်နဲ့ရှင်းတာတကယ်ရှုတဲ့ညာလည်းပေါ်ရောသူချုပ်ပါခင်ဗျားနောက်အစားထိုးတာနဲ့တော့တွေ့ကျင်တွေ့မယ်အရင်ကမဟုတ်ဘူးဒါအစ်စ်လို့သိလိုက်ရင်ဒါဖြစ်ပြက်သိတာငါ့ကိုဆရာသမားကောင်သိလို့တယ်ဆိုတာမဲ့ညာပုံညာရဝရဒီဝိပဿနာမဲ့မှာသိရေးကြည့်တာဒီဝိပဿနာမဲ့ကဘာဝိတ္တပါကိစ္စပွားရမှာပွားလို့ရင့်ကျက်လာတော့ဒါလောကုတ္တရာမဲ့ကဆရာပေးလို့လည်းမရဘူးကိုလိုချင်လို့လည်းမဖြစ်ဘူး तू ရင့်မှာ तू က၈ပါးဖြစ်မှာဟုတ်လားငွားလုံးပွတ်တဲ့အခါခိုင်းတရောထိုးလို့ပွတ်နေနှွေးယုံမဲ့ရှိမှာပူပါမလားငွားနှွေးရကပူပူရနေပြီးတော့မိတော့ရမှာငကူကဝါးထဲမှာမိရှိတာမဟုတ်ဘူးဟုတ်တယ်မို့လားဘုရားခမရတို့ကဒီလိုပွတ်တာလားတရောထိုးနေတာလားအဲနွေးတာနဲ့အေးတာပဲလှဲ့နေလားနာကြီးလည်းရှိရောမြင်မဲကြငါကြီးလေးဟိုကတောင်းဆိုကောအင်းစိဒီနဲ့နဲ့နွေးတာအကန့်ပူအောင်လုပ်လိုက်မယ်ဒီလိုမဟုတ်ဘူးအဲဆက်သွားတော့နွေးတာနဲ့အေးတာဖြစ်သွားပြန်ရောနောက်တစ်ခါပြန်လို့တော့ဟာတစ်ခါပြန်ပို့တစ်ခါလည်းတောင်းလျှောက်ပို့လိုက်ပါဗျာငါတို့နွေးရပြီဟုတ်လားပူပူရကနေမိတောင်မှာပေါ့ဗျငကောကဝါးတယ်မိရှိတာမဟုတ်ပဲအဲဒီကတော့ဓမ္မအကြီးဒီအလင်းသုံးချက်ကဆရာသမားအကြီးဟောဒီ
နံပါတ်၄အလင်းကခမရတို့ကိုယ်တိုင်ဖြစ်ပြမဲ့ကြိုက်အောင်တရားကုံတော်၆ပါးနဲ့ကိုရှင်းပြတဲ့အတိုင်ကျူမြင်အောင်ကျူးစားရင်ဟောဒီလောကုတ္တရာမဲ့ဤကံရရှင်းပြမဲ့လာပေါ့ဗျာနောက်ပစ္စဘာကမဲ့ဆိုတဲ့လောကုတ္တရာမဲ့သမ္မတ္တနိဒဓမ္မဆိုတဲ့ဓမ္မသင်္ကေတပါဠိတော်မှာလာတဲ့အတိုင်လောကုတ္တရာမဲ့ကခိုင်မြဲတယ်ဆိုတာနိဗ္ဗာန်ကဘယ်သူဖြစ်လို့မှမပြတ်တာဘူးဗျာအဲ့ဒါသူ့မြင်တဲ့မဲ့ကိုသမ္မတ္တနိဒဓမ္မလို့ခေါ်တာပေါ့ကျုပ်တို့ဝိပဿနာမဲ့ကတော့ဖြည်းဖြည်းမြင်နေတော့မြင်တဲ့အခိုက်ပဲသူကကိလေသာတည်တာနော်မမြင်ရင်ပြန်လာတာပဲဟုတ်တယ်မဟုတ်လားအဲလောကုတ္တရာမဲ့ကတော့ပြီးပြီအမြစ်ပါကိုသိသွားတာရှင်းရလားရှင်းတယ်ဗျာနာရီကစိတ္တိဖြစ်သွားတော့တော်ကြအောင်စို့